ပြည့်စီစဉ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်ရှိနိုင်ငံခြားမှာကိုယ့်ရဲ့ပညာရေးချင်းအဲ့ဘက်ကတည်ပြီးတော့မှအစ်စိတ်ကိုလို့ဝုတ်ခဲ့တယ်အများရှိအဲ့နိုင်ငံခြားပညာရေးတည်ပြီးတော့အချိန်ကြီးချက်ကိုသုံးပါပြီးမှငါကုန်ပြီကိဟိုဘာဖြစ်နေကြ냐ဘာဖြစ်လဲဒီမှာဒီတန်းကိုကိစ္စကြောင့်ဒီကအခုပြောနေတာဟုတ်ပါရဲ့ဟဲ့ရမ်းဘူးရက်တာမင်းရက်တာဟာမင်းရက်တာငါတို့ကိုသိတာမင်းငါတို့လက်ရအဲ့လောက်မမြင်ပါဘူးအေးကွာငါတို့အဲ့နေအခုသူရက်တာတော့အောက်ထူးသွားတယ်အဲ့နေငါတို့အောက်ထူးသွားတယ်ကွာဟိုငါတို့ကမှအတော်ဆုံးဆိုလို့မင်းဦးလေးဦးငယ်ပဲရှိတာဦးငယ်ပဲဖြစ်မှာဟောဦးငယ်တော့လှုပ်ချလိုက်ကြပြီကွာဟောဟောတဲ့ဟုတ်တယ်ကျွန်တော်ဒီမီးကမင်းတော့မဟုတ်ဟိုအပားမဲမဲပြတယ်နဲ့အကောင်ရလိုက်တာဟုတ်ပါရဲ့ဟုတ်ပါရဲ့အဲ့ဒီအသားနည်းနည်းပြောတာဆိုကျွန်တော်ဦးလေးပါဟိုသူနည်းနည်းအမြင်မဲသွားလို့ဖြစ်ပါလေဟာဘာပြောလဲဟောမင်းဆောင်းအမြင်ဆောင်းသွားလို့သူနည်းနည်းကင်မရာဆောင်းသွားဟိုမင်းကမဲဆောင်းလိုက်ရင်ဆောင်းရင်ငါတည်ဦးကွာခုငါနိုင်ငံเจ้าကိုတော်ဟိုကိစ္စလုံးဝအဆင်မပြေတော့ဒီကိစ္စမပြေတော့ဘူးဟုတ်ကဲ့ဟုတ်ကဲ့ဆက်စိတ်ကြည့်ပါနဲ့ဟိုဒီပုံတွေအတွက်ကိုလေကျွန်တော်အကောင်းဆုံးဖြစ်အောင်ဟာကိုကြီးနိုင်ငံเจ้าကိစ္စအဆင်ပြေအောင်လို့လေကျွန်တော်အသက်ပြန်ပေးပါမယ်ဟုတ်တယ်ဟုတ်ကဲ့ဟိုအသက်ရတဲ့အတွက်လေကျွန်တော်ပတ်စံထမ်းမိဘူးအလကားရပြေးလိုက်ပါပြန်ပြောဟောအခုလူဝဲရပြေးပါအမြဲကြောက်ကြလိုက်ပါလိမ့်ဟုတ်ဟာသိကြပါလေကျွန်တော်ဘာလို့ပြောလဲ။ရပါတယ်တောက်တယ်။ဟာ။ဘာလို့ဒီလိုဒီမိချင်ကြီးอ่ะ။အာ။အေး။ဟိုထိုင်ထိုင်မော။ထိုင်မလို့တော့ဘူး။ကိုကခန့်ခန့်နဲ့လှလာလေးဖြစ်အောင်မတက်ရရိုက်။အိုးမတက်ရိုက်မှာခန့်ခန့်ကြရတယ်။ဘူးလေးဆုံးပြောပြီ။ဘူးတမီးကထိုင်မုန်နဲ့ရိုက်လို့ဆောင်းသွားတာပေါ့။ဟုတ်တယ်။ဟာ။ဘာမိပါကြာ။နေကြိုင်းနေကြိုင်း။ဘာပဲလို့လဲ။ပြင်းပြင်းရတာဟုတ်ကဲ့ရိုက်ရမ်းနော်ဘယ်အာကိုမျက်မှန်ရွှေလိုက်အာကိုတောင်မပေါ့လေဟောကျွန်တော်မပေါ့လေဘီမပေါ့တော့လေဟုတ်ကဲ့ဟုတ်ကဲ့အာအကိုမျက်မှန်ရွှေလိုက်ပါဟင်
ဟုတ်မြတ်မှန်နေရဟုတ်ပို့ပို့ပြီးနုမလားလို့ကိုကနိုင်ငံသားတော့မှမလားကိုမြတ်မှန်ကျွန်မကိုမြတ်လုံးမြတ်ဖန်ပို့မှာဗောပို့နုတော့မှာချွတ်နိုင်ပို့နုမယ်သူလိဒါဆိုချွတ်ပြီဗျာအကြိုက်တော့ရအရှိကိုလက်အောက်ချလိုက်ပါဘတ်စပို့ပို့ဆိုတော့လေဆက်ဆက်ရင်းရင်ခန့်ခန့်ညာညာလက်ပေးချလိုက်ပါအဟုတ်ပြီရမယ်ရီကိုခေါင်းလေးနည်းနည်းငုပ်ဟုတ်ပြီအများဝင်နည်းနည်းပို့မယ်ဟုတ်ပြီဒီဘယ်နည
ဒီဘက်နဲ့နဲ့ပြန်လဲပါ Okay အတိုင်းကြီးမှာနှာခမ်းလေးစီတာရိုက်ပြီ Ready 1 2 3 Okay ရပါပြီကိုကျေးဇူးအနေလေဟာကျေးဇူးပဲဟုတ်ကဲ့ဟိုကနားအိမ်ဆောင်တခါလေးပြူးပေးလိုက်မယ်နော်ကျန်တယ်ဆောင်ဟုတ်ကဲ့ပါကျေးဇူးပါပါပါရပါဟုတ်ကဲ့ဘာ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 ဘကဲအဲ့လိုဆိုရင်ဟိုအိုက်တယ်ကွာကားရရနဲ့အရက်ကုန်းဖွင့် AC နှက်နေဆောင်းဟုတ်ကဲ့ပါဘူးတိတ်လဲအေးရင်မခံရတော့လေပြန်အောင်မင်းတို့ရောမင်းတို့ကောင်တော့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 ပြောလို့ပြောလို့ဘာလို့လဲတော်တော်တော်ကြီးဟေးဘာလို့လဲနားလေနားပြီးဆရာကြီးတို့ခက်တော့ကွာဟာတော့ပြီးချင်သေးဘူးလားဟိုမနေ့ကဓာတ်ပုံရိုက်ဖို့ချိန်တိုင်းညီမလေးဟောရရတော့ပဲဒီနေ့ချိန်ရနော်အဲ့တော့ငါကွာမနေ့ကလေးရိုက်တာဟိုပထမတရောက်ရိုက်တာလည်းအဆင်မပြေဘူး။ဟိုကလူကြီးကလာဆောင်းအောင်အင်ဒိုရိုက်အောင်လည်းညှင့်နေပြီ။ဟိုအောက်ဒိုရိုက်ကောင်းတယ်နော်။ကောင်းတယ်လေ။ဟုတ်ကဲ့ကောင်းတော့နော်။ရောအောက်ဒိုရိုက်လို့ဆောင်းပါရဲ့ကိုရတယ်အဆင်ပြေလို့ပဲရိုက်ပါ။ပြောမှာပဲရိုက်နိုင်ပြီရပဲ။ဟုတ်ကဲ့။ဒီမှာလည်းဒီဆောင်းရှိနေ။ဟုတ်ပြီ။အဲ့ဆိုရင်အောက်ဒိုထိုင်အောင်အောက်ဒိုပစ္စည်းကဲဆင်းတယ်လို့ငါကပထမဆောင်းနေမှာနော်။တက်ပါထက်လာ။ဒီတော့ကြောင်နေတာဟက်ပြီးဝါပျော်လာပျော်လေးရဘုရားကောင်းမင်းတည်လေသူနဲ့ဘာဆိုင်ရုံးစို့အတန်ဒီထဲမှာမနာလိုဝန်တူတဲ့စိတ်လေးတွေပါနေရနော်မင်းတန်နေပြုံးမနာလိုလုံးမဟုတ်ပါဘူးမခံစင်လို့လာမိုင်းกว่าလေအင်ပရက်ဆီယာဖြည့်တောင်းတာတစ်နှစ်နီးပါးရှိနေဟုတ်တယ်ဟုတ်တယ်လေခါတွေ့ရလဲအဖြည့်ပေးဖို့တကြီးကြီးခလေးလေးတက်လို့ပဲတောင်းနေချဒင်းအောင်တော့လေပညာတစ်ခုခုတော့ပေးမှရတော့ကဲအားလည်းနောက်ကိုသွားမယ်တဘောတဘောဟုတ်ချိမင်းကြော်ရဟိုကောင်ရောဟိုကောင်ကအောက်လို့သွားတယ်ဦးမေဟမ်ဦးမေမနက်ကလူကြီးတယောက်လာပွန်သွားတာနော်ဦးမေ꽌ရှာရတာလားဟာဟိုထောင်းတော်မောင်ကောက်ကောက်ကမျက်နှာပြဲပြဲနဲ့တေးုပ်ချစ်တီးရုံနဲ့ဟာဦးမေတေးုပ်လည်းပြောတယ်ချစ်တီးလည်းပြောတယ်ဦးမေလက်စွမ်းပြတာမဟုတ်ဘူးတမင်ငါကိုတီးလို့လိုက်တာအမြင်ကလို့တီးရလဲကြည့်ကြတီးတော့ဦးမေဒီကောင်ကမနက်ကလေအောင်သီးအောင်တတ်နဲ့သူ့ဦးလေးမလို့တီးခံလိုက်တဲ့ပုံစံမျိုးမတီးလို့မရဘူးရောင်ကြီးအဲ့ဒီလူကဘယ်နဲ့ဓာတ်ပုံလာတာမှမဟုတ်တော့ကွာပါဇက်ကထွက်တဲ့စကားဆယ်ခွန်းမှာကိုမွန်ကနိုင်ငံရနိုင်ငံရနိုင်ငံရကြီးပဲအဲ့အမြင်ကလို့တီးထွက်လိုက်နေတော့နေသေးတယ်မတီးရ
แม่จิตใจดีเนาะเนี่ยโหมาแทบบ่นี่จนกูแทบไปถ่าดล่ะอ๋ออีเมลอันนั้นเลยเจ้าดาริกาจิบาเนาะมาครับกูได้ไปอยู่แล้วเนาะเป็นญาณคารอบิยะญะมาเลลาเปียวพอตะเต็นเนี่ยเตดันล้วยเลยดาลุลุเนี่ยจันน่ะไม่ยอมหรอกเนาะอือจันญาติป้ารู้ใส่ไปมาล่ะอือไปหรอกเมียญาณนึงเนาะเปียวออกมาบ่ เปียวน่ะเปียวบ่ตายเอ้กูอันนี้เพี่ยงเนาะไม่เปียวเนี่ยอเปียวลุงงูว่าจะเตตายใช่จ้ะว่าแม่อเมซาเบรวอ่ะเนี่ยตีแม่กันเปียวจุบุโลแลลูกไอ้ดิตะจันด้วยมาเนาะตาลงว่ากามะมองว่ะไอ้ดิกาจอกเมอเปียวอเมซุ้งๆแก่บีนอกถ้าป้าตาไอ้ดิโลตะคุกๆเพียงอเมยินจูว่าจะเตตายเอ๋อเมโลใส่ไว้กระเซ็งตาไม่รู้บ่อู้เมยงาตาเลียเล็งมาบาดิเว้ยไอ้ล่ะส่วนเนี่ยอเมใส่จัดเลยจ้ะ อาการด้วยมาอุบัติเหตุเนาะตาอ๋อๆอ๋อไงงั้นเอาตะจันด้วยมาลงมาเลยถ้ามาว่าพ่อเจ้าไล่มามันล่ะมาเลยไล่ลงชื่อบ่มาเอ๊ะมาดาอยู่มวยอยู่มวยอ่ะจนเราดีไปย่องตะเงินจีนหลัวตูหลัวต้าหลัวสอกๆแกอ่ะดิก้องตันนี่จนเราบลาคขันเลยสว่ามาไม่ติดบ่าวอาจารย์นี่โดดๆลงมาต้าเนี่ยจนเราดูชื่อเนี่ยจนเราใส่ชาแกไอ้ล่ะส่วนเลยพี่ย่องาต้าโหมิ้นไหนอองเท่ตะคุกๆผิดลงอ่ะดอลิ เมย์มันรวยวุ้นสุดอ่ะป่ะมาตัวสู้เลยป่ะหึแล้วงานนี้เมย์กูเลยเจ้าชาบุไปเส้นทางนี่ฮะเมย์มวยล่ะงาดุขะไปอยู่เมย์มวยล่ะฮะล่ะเมย์อายุยาเหรอเฮ้ยอะไรสิตั้งแต่มามาดูแลเลยงาดุกำมาวันนั้นชอบกับกูตีตาหัวยาเลยฮะกูตีหัวยาเลยจ้ะ แล้วเราจะต้องเป็นอะไรอ่ะสาวเอ๊ะแกพี่ๆๆตะมาบุมันอยู่เนาะอ่ะเจ้าเนี่ยมันไม่ช่วยชายอ่ะเนาะเดี๋ยวเนี่ยลบหนีมาสู้สวดตะดิกูเนาะเอาเลยตินทร์อ่ะเอ๊ะแฟนจิค่ะค่ะเลยเจ้าจะลงมาเจ้าเลยสวยน่ะบ่ก็มิ้นปู่เนี่ยพะย้องอ๋อมิ้นเนี่ยด้วยเปาะจ่าตัวเลยดูอ่ะเลยอัจฉิเนี่ยด้วยช่อจ่าตัวเลยมาไล่ดอมาไล่ดอพี่เก๋ก็รู้เลยพี่ค่ะเฮ้ยจะเข้าไปมาซ้อเลยเนาะโอเคเนาะ อ๋อมาเลยฉันเข้าใจภาษาจ้ะคุณแม่บอกว่าจะลงจะได้ทันอ๋อดีกว่าคุณรู้เนี่ยด้วยตัวอาจจะมีช่องไปด่าแล้วอืมจะไล่ล่ะฉันเลยจะมาภาษาไทยลูกเลยเซ็นแต่จีเอเบรสก็มาปูวีเซ็นนะเอเบรสอ่ะแกสรุปยังกูเอเบรสชิคุนปันหาล่ะแล้วจาไปอกูเฉยน้องส่วนกูจะได้มายินนี่หมู่ใต้น่ะตะคูหลอดรอชื่อติดอ๋อเอเบรสกูผีตองในแล้วบ้ามาไม่เปล่า โอ้เอเบรมจ่ายเนี่ยเจ้าอย่างนี้กูสิมาบาชิโลแล้วลูกเมียเนี่ยไม่ผิดอ๋อบาเลยเอเบรมมาเชื่อแม่ตัวช่วยเลยลูกเชนทีโลเนี่ยมีมาทีโลเชนนี่มีเนี่ยช่วยมาพอเชื่ออ๋อพี่ไม่ไปเต้ยสุราเลยจะมาอายอะไรมาเชื่อเจ้ามาไม่อยากเลยอ่ะแต่แกลูกจะมาพี่มาสร้างอะไรลูกเชนแค่ชัดตอนเมื่อสุดนะจะมาเชื่อจะช่วยไปวันนี้มันพอกูเนาะ เดี๋ยวเลยกูไม่นี่นะกูมาสร้างหน่อยลูกที่สกายจะเจอเนี่ยพ่อบอกกูเดี๋ยวเลยกูพี่ตองหน่อยกูอภิมาปีไปกูช่วยซวยนี่ลูกมาสู้ลูกว่าพี่มาปีหน่อยดีอ่ะอาป้าจังเลยสุดจะจ้องปัดเจอกูตีเจอลูกมาเตี้ยมาบอกมันเนี่ยฉันแทบปงใจเนี่ยปั้นฉันเนี่ยจะมาไม่เหมี่ยวเล่นไม่ได้ชอบแค่นี้ฉันไม่ด้วยล่ะคุณน่ะฮัลโหล ท่านนายกอิบราฮิมกูชี้เนี่ยเอาเยอะเลยนะกูสิว่าลุงมาละลาแม่อ๋อกูสิกวนแปลชาเลยอยากจ้าเลี้ยงเจ้าก็ทำไม่คลีเจ้าก็ยูสูชูยาปีเดียวจะมาไอ้เนี่ยเขาลงเงินหนาดีเลยนะเอเบรกูอัลลูรอเทมลอยวันเนี่ยว่าตาคุยอัลลูกว่าเอ้าคุยดีอันนี้เนี่ยกว่าต้องช่วยเนี่ยมึงบอกกว่าเลยว่าลูกได้เฉยส่วนสิกาลูกเทมมาแบบตีเนี่ยท้าจะน่ากูเขาเนี่ยมันไม่ใช่หรอกอิบราฮิมมึงนะ แล้วก็จ้างพี่ไปอ๋อหนูอาจจะเทปูเนี่ยส่วนอ๋อเออพี่เบรย์แกเขาอ่ะผู้ชายจะมาเสียเช้าลาเดนี่เขาแต่ไหนพี่จ้างหนูนะที่เขาอ๋อผู้ชายจะมาเสียพี่ไปจ้างเองจะมาเสียคุยดีกว่าพี่แม่แล้วเขาจะเจ้าเจ้าเช่จะมาคุยเนี่ยเจ้าอุ้งเนี่ยจะมาเชื่อเนี่ยลาเก อ่ะสิฉันรู้จะเล่นเพลงจะมา
ကယ်ကြတာနော်ကတိနော်โอเคဒါဆိုရင်အခု April ပြောတဲ့အတိုင်းဒီနေ့တကြမ်းမှာပြွင့်မဲ့ပတောက်ဦးနဲ့အတူ April ရှိတဲ့နေအောင်မရောက်ရအောင်လာခဲ့မယ်ယောက်ျားကတိ April ကတိတည်တယ်နော်โอเคဒီဘက်တောင်းဆိုမှုကမင်းတို့တဘာဝတရားနဲ့ရှင်ပြိုင်ခိုင်းတာပဲကွာမင်းပြောရငါပေါက်တယ်တကြမ်းဆိုတဲ့၄ရက်အတွင်းမှာပတောက်ကဖူးဖို့မှာဒါပေါ့အေးပတောက်ဖူးဖို့အတွက်မိုးကလည်းရွာအောင်ပါလားမိုးကလည်းအရေးကြီးတယ်အေးငါပြောတယ်အဲ့ဒီတဘာဝတရားကိုပြောတာတော်တော်ပါတော့ကွာမင်းတို့ကောင်းတယ်ငါ့ကိုအားပေးသလိုလိုနဲ့အသေးတက်နေသူပဲငါပိုညက်လာပြီကွာဟာမင်းကလည်းဘာညက်စရာရှိလဲကွာပရမအုံးနေနဲ့ဘရောက်ပန်းတို့ဘရောက်ပင်ငတိတော်ပြီဟုတ်တယ်ဘရောက်ပင်တို့ရင်တော်ပြီဂတိမိုးရွာဖို့အရေးတော်ပြီဂတိတော်ပြီမင်းတို့ကကွာငါတို့ညက်နေပါလေဆိုမှမင်းတို့ကတခါလဲပို့ပြီးတော့ညက်အောင်တွန်းပို့နေသလိုပဲဒီမှာငါတို့ဥငယ်ဆိုတဲ့လူတယောက်တပါရဲ့ဝါရဲ့အတွေ့အကြုံရဲ့တော့မရှင်းနဲ့เนาะမင်းမမရသေးတာလွယ်လို့ပေါ့အဲ့ဒီခုတော့ရှိရတယ်ဥငယ်မစုံနေနဲ့တော့ပေါ်ပါခဲ့ဆက်ပါအောင်ဆက်ပါအောင်ဥငယ်ရဲ့ချက်တန်းရတယ်ဘွားတစ်ချောင်းမှာတကြံနေအများကြီးကြုံခဲ့အဲ့ဒီတကြံကိုမင်းတို့ပြောတဲ့တဘာဝတရားအဲ့တော့ငါရှင်းပြီနော်တကြံရောက်ပြီဆိုတာ ਨੇ ဘရောက်ဆိုတာအလိုလိုဖူးပြီးတာဘရောက်ကတကြံပေါ်မှာတစ္ဆာရှိတယ်အေးဘရောက်ဖူးပြီဆိုတာ ਨੇ အဲ့ဒီမိုးဆက်တွေကိုသူတို့ကမျှော်တယ်ဗျာအဲ့ဒီသူတို့လိုချင်တဲ့မိုးဆက်လေးတွေကြပြီဆိုတာ ਨੇ ဘရောက်ကပွင့်ရောအဲ့မှာဘရောက်ရဲ့အလှအတခါလေးပေါ်လို့တာဒါပေမဲ့တခုတော့ရှိရပါမိုးကရွာချင်မှရွာအာငယ်လေဟိုမှာလို့နားတော့နဲ့အဆုံးတော့လေဒါပဲမဟုတ်လေမြစ်တာမြစ်တာပဲမဟုတ်ဘူးအဲ့မိုးမရွာတာကိုရွာအောင်ဖန်နေလို့ရတယ်ဟမ်ငယ်ကျွန်တော်တို့လူကြားထဲမှာလွန်ဆွဲခိုင်းအောင်လို့လားမင်းတို့ကြိုးခုံမဟုတ်ပါဘူးလေဘာလို့ရှောက်မလဲမိုးဘယ်လိုဖန်နေရမလဲရေပိုက်ငားမယ်လေရေပိုက်ငားပြီးဖြန်းလို့ရှိရင်ရေပိုက်ကဘယ်လိုလုပ်အဲ့တစ်ပင်တပင်ပဲမင်းတို့လို့ရအောင်လေကိစ္စတော့ဥငယ်နည်းနည်းမင်းတို့လို့ရအောင်လားရေပိုက်နည်းနည်းစမ်းအောင်ဒီဒီမှာမိသားကငားလိုက်မယ်မိသားကငားလိုက်ရင်ရေပိုက်ပါလားချမ်းသာပြီမိသားကားဆိုတာအရေးကြုံရင်ငားရဲကားလို့တော့ရတဲ့ကားပြောမယ်တော့ရတဲ့ကားတော့ရတဲ့ကားကားကျင်နိုင်ငားလို့မရဘူးဒီလိုလိုဟိုရေတန့်ကိုလမ်းမှန်ရောအေးရေတန့်ငါတို့အိမ်မှာရေမရှိဆိုရေတန့်ကားလာပြီးရေပိုက်နဲ့ပြင်းပါလေဟုတ်လားဖြစ်နိုင်တယ်အဲ့ဒါဆိုရင်တော့တပင်လုံးဖြန်းဖို့ကိစ္စကဖြစ်နိုင်တယ်ဟုတ်ပြီဟုတ်ပြီအစီအစဉ်တွေတည်သွားပြီအဲ့ဒါဆိုမင်းတို့ပြောတဲ့အတိုင်းဆိုရင်မင်းပြောဆိုဗတော့ပင်တွေ့အောင်ရင်ရှားမယ်အဲ့တော့မင်းပြောသူဗတော့ဘူးဗတော့ဘူးကလည်းမိုးရွာမှာပွင့်မယ်ဆိုတော့ဥငယ်ပြောသလိုမိုးတူဖန်ဒီမယ်မိုးတူဖန်ဒီကမင်းပြောသလိုရေတန့်ကားငားမယ်ဟုတ်ပြီဇာတ်ရည်လဲတော့အဲ့တော့အစီအစဉ်နံပါတ်1 2 3 4ရနံပါတ်1ဗတော့ပင်ရင်ရှားမယ် right okay နော်ဟာဟာဟိုဘယ်လိုများလဲဟာဟာဘယ်လိုများလဲဟာဟာဘယ်လိုများလဲဟာဟာအချင်းကြီးပါလာပါပြီဗတော့ပင်ကြီးဟာဟာကြီးပါလာပါပြီဗတော့ပင်ကြီးဟာဟာကြီးပါလာပါပြီတော်ပြည့်ပြီဟုတ်တယ်ဟုတ်တယ်ကြားရတော့ကျွန်တော်ဘရောက်ကိုဘာဖြစ်လို့ရှိခိုးနေရလဲဟောဒီလိုပါဒီလိုပါမာကြီးဒီလိုရှိပါလေဟိုဒီဘရောက်ပင်ကြီးမှာဟိုပွင့်တော့မယ်ဆဲဆဲပွင့်မှုအားယူနေတဲ့ဒီဘရောက်ဖူးလေးတွေကိုကျွန်တော်တို့ကဟိုပွင့်စေခြင်းနဲ့အနေနဲ့ပေါ့လေငွေမရှုပ်နဲ့လေရှင်းနေတာမင်းအေးရှင်းတာရှုပ်နေလို့ပြောနေတာဟုတ်တယ်ဦးငယ်ရှုပ်နေပြီလေဟဲ့မင်းအဲ့လိုမရမ်းရဘူးလေဟိုလူချင်းပြောနေတဲ့စကားကိုနားထောင်မပေါ့မင်းတို့ခက်လူငယ်တွေအဲ့ကြောင့်တော်တော်ခက်တာပဲဒီလိုပါပဲမကြီးရဲ့ဟိုတခြားတစိမ့်မပေါ့ဗျာကျွန်တော်တူနေပါလူငယ်ဆိုတော့ဒီလိုပါပဲနားလည်အောင်ပြောရတော့မလို့မိုင်းစဉ်းစားကြည့်ပါပထောက်ဖူးလေးတွေတနေ့မှတခါပွင့်ရတယ်အော်အေးဟုတ်တယ်မလားအဲ့ဒီတခါမှသူတို့ကမိုးဆက်လေးတွေဘောတော့ဖူးပေါ့ကြားမှပွင့်ရတယ်ဘောကဘယ်လောက်စနာမပေါ့လေဟမ်သူတို့ပွင့်နေမှာပေါ့နော်မိုင်းစဉ်းစားကြည့်ပါဟုတ်တယ်မလားတနာပါလေနော်ဟုတ်တယ်ဘရော့ကိုလေးတွေရှောက်ခေါ်မတော်ကြနေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဖြစ်နေဖြစ်နေအဲ့ဟုတ်ကဲ့ပါလေဘလို့ပါပဲကွာရင်းရင်းလေးနဲ့ဖြစ်တာနော်ဟုတ်တယ်လည်းလည်းဟိုသိမ့်ဆူရအောင်တော့ကောင်းပါလေဟုတ်ပါလေဟိုကျွန်တော်ထိတိုင်းသိမ့်နိုင်လေးမို့ကျွန်တော်သွားလိုက်ရအောင်ဟုတ်ကဲ့ဟုတ်ကဲ့ရင်းရင်းလေးဆိုတော့သူကမြတ်တနာပါလေဟုတ်ကဲ့မင်းတို့တော့မင်းတို့မတောင်းကြမ်းကြနဲ့ပေးသူ့ကိုပို့လိုက်အောင်မင်းတို့ဟုတ်ကဲ့ဟုတ်ကဲ့ပါလေဟိုပို့လိုက်ပါတစ်ချက်နဲ့ပို့လိုက်ပါကျွန်တော်စိတ်တော့တောက်လိုက်မှာနော်ဟုတ်ဟောက်မလို့နဲ့ဟောဦးငယ်ရေတွေ့မယ်မင်းတို့တွေ့မယ်แม่มินโต่ตึ่มแห่အကုန်လုံးတွေ့မယ်အကုန်တွေ့မယ်မင်းတို့အကုန်တွေ့မယ်ရှာရှောင်းပါနဲ့တော့ကားပေါ်ဆောက်လေးလိမ္မာလေးလိမ္မာလေးလိမ္မာလေးနော်ကားပေါ်ငိန်လေးနေကားပေါ်ငိန်လေးနေတိကမှာအဒီနော်ဟောရှင်းပါလေတွေ့လို့ပါမင်းသူပြောတဲ့စကားမင်းဆက်ပြောသားမဟုတ်လေကျွန်တော်ဆက်ပြောရမယ်ဆိုကျွန်တော်ကဒီဘာလို့ဗရောက်ပင်အောက်ကိုရောက်နေလဲဆိုတော့ဟုတ်ပါလေကျွန်တော်ဟိုဘက်လမ်းမှာတော်ဟိုဘက်လမ်းမှာနေကျွန်တော်နေတိုင်းဒီလမ်းကဖြတ်သွားဖြတ်လာဒီဗရောက်ပင်ကျွန်တော်သတိထားမိရလေတရက်ကြတော့ကျွန်တော်အိတ်နေတော့ဒီပထောက်ပင်ကြီးကရုပ်ကစိုးမင်းကြီးဆိုပြီးတော့
ကိုကျွန်တော်အိမ်မက်လာပေးတာဗျာဟုတ်ပါတယ်ဟုတ်ပါတယ်အိမ်မက်ကလေဟုတ်အဲ့ဒီလိုဒီလိုပြောလိုက်မယ်ဟုတ်ဒီလိုကလေဟုတ်အိမ်မက်ကလေဟုတ်လူဟုတ်အိမ်မက်ထဲမှာရုပ်ကစိုးကြီးကဘာပြောလဲဆိုတော့ဒီတကြံမှာတဲ့ဒီဘက်မှာပူးနေတဲ့ဗလောက်ပူးလေးတွေဟုတ်တဲ့ပွင့်သွားအောင်ဖန်တီးယူရမယ်အန်တီရဲ့ဟုတ်ဟုတ်အဲ့လိုပွင့်သွားခဲ့ရင်လေပွင့်လာတဲ့ဗလောက်ဦးလေးတွေဟုတ်တဲ့သူ့အိမ်ရဖျားမှာပွဲတင်ပြီးတော့လှူရမယ်ဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါမလားဟုတ်အဲ့လိုမှမလှူရင်လေသူတို့ဘွားအောင်တိုက်နန်းနေရပြန်ခေါ်သွားလိမ့်မယ်တဲ့အန်တီရဲ့အခုကျွန်တော်တငယ်ရဲ့အသက်စိုးရင်ရတယ်အန်တီရဲ့ပြီးတော့အဲ့လိုမှမလုပ်ရင်နဲ့ဘလောက်ပြင်ပိုင်ရှင်ကိုလဲလေကတ်ကြီးလေးပါစိုက်ပြီးတော့ဒုက္ခရောက်သွားစီရမလို့ဟော်ပြီးပျောက်ပြန်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အန်တီဟုတ်တယ်ဟုတ်တယ်သူအိမ်မက်မက်တာတည့်ရသေးဆိုရင်ကျွန်တော်မပြောပါဘူးအခုက3 4ရက်သက်တိုင်မှတာတော့ဟုတ်တယ်ဟုတ်တယ်အဲ့တော့ကျွန်တော်တငယ်ချင်းတစ်ခုဖြစ်မှာဆိုလို့ဖြစ်အောင်လာပြီးတော့တောင်းမှန်ဆိုပြီးတော့တောက်ကျွန်းတာအန်တီဟုတ်တယ်အန်တီကအန်တီမမကူညီလေကျွန်တော်တငယ်ချင်းအသက်တော့စိုးရင်ရလို့ပါအန်တီအဲ့ဒါလေးကဘာကြောင့်ဒီချင်းဒီအပင်ကြီးကိုလေလာပြီးနှောက်ရက်တဲ့လူမှန်ဗျာဒုက္ခရောက်သွားတာအန်တီမျက်စိရှိတယ်ဟာဟုတ်ဟိုတလောကကြီးလေဟိုဒီခိုင်ဒီခိုင်တွေ့လားအေးဟုတ်ကဲ့တက်ကြတယ်ဟိုအကန်းကိုလေကောင်းလေးတော့တက်ခုတ်လာဟုတ်ပြုတ်ကြပြီချက်ပိုင်ပိုင်ကျိုးလာတာဟာမှန်နေပြီပေါ့နော်ချက်သိန်းတော့ချက်သိန်းတော့ပါတယ်ဗျာကျွန်တော်အိမ်မတော်တော်မှန်ကြရမယ်နော်စပ်ပြောစပ်ပြောဟာဟိုအဲ့ဒါပေါ့နော်အဲ့ဒီဒီဘုရားရုပ်စိုးမင်းကြီးဆိုပြီးအိမ်မက်ပေးတော့သူအိမ်မက်ပေးတဲ့အချိန်ကျွန်တော်တို့ကဒီပင်ပေါ်ကပတောက်ဖူးလေးတွေကိုဟိုမပွင့်ပွင့်အောင်ကျွန်တော်တို့ကဖန်တီးဖို့ထားခဲ့တာပေါ့အန်တီဟိုအဲ့ဒါလေးတော့ခွင့်ပြုပါနော်ဟာခွင့်ပြုပါမဟုတ်ဟိုအန်တီလေဟုတ်မနဲ့ကနေမယ်တော့အန်တီခေါ်တာဟာဟုတ်လားဘာဟုတ်လဲအန်တီအန်တီဟိုဘဝဟောင်းကပါတာပါတဲ့ဒုက္ခတွေရောက်ပြီးတော့ရောက်လာလိမ့်မယ်တဲ့ဟင်ဟုတ်အန်တီကဲမအသက်ချမ်းသာရရမှာတိုက်ဆိုင်လိုက်တာကျွန်တော်အိမ်ဝင်နေတော့ထိုက်ဆိုင်လိုက်တာတန်းတန်းမင်းမင်းနာမည်ဘာလို့ကျွန်တော်ຫນွေဦးပါခင်ဗျာဟုတ်ຫນွေဦးဟုတ်ຫນွေဦးပါခင်ဗျာဆိုတော့တာထရဏဟုတ်တယ်ခင်ဗျာအဲ့ဒါတော့နည်းနည်းတွဲပါခင်ဗျာဘာဖြစ်လို့မေရဝါဟောတာကြာသာပရိသာကြာသာပရိကြာသာပရိဆိုတော့ကြာဟုတ်ပါဖပါမကြာသာပရိဆိုတော့အန်ဒီပါဖပါမပေါ့နော်ဟုတ်ပါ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 မတော့ကြာတာဟာအန်ဒီတီတော်ကြာတာပရိသတ်ဟာကြာတာပရိသတ်လीဖြောက်မိကြာတာပရိသတ်လीဟောဒီကမစ္စန်တည်းရနေမှာသူ့ကိုငွေတို့သူ့ဖခင်သူ့ကိုနှွေဦးဆိုပြီးနည်းနည်းပြောလိုက်တာအဲ့ဒီမကြာတာပရိသတ်မတ်ပုံနေတော့မင်းလူဘူးတဲ့ကြာတာပရိသတ်မင်းလူမင်းလူမတ်ပုံနေပါလားမတ်ပုံလေးလူမတ်ပုံနေမတ်ပုံနေမင်းပါလဲပါလဲပြလိုက်မတ်ပါလဲပေါ့ပါလဲပါကြာလိုက်ပါချိန်လိုက်ပါလူလေးလူရှာနေတော့မိကောင်းနေနေမှာမင်းကောင်းနေတော့ပြီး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 တော့တော်အိမ်မပေးတဲ့ရုပ်ကစိုးမင်းကြီးခေါ်တဲ့အတိုင်းတာလို့ဖြစ်အောင်လုပ်တော့ဟုတ်ကဲ့ပါအမေဟုတ်ဟုတ်အမေနေတာဒီအိမ်မှာဟုတ်ကဲ့ဟုတ်ပါအကူညီလိုသမျှကိုအမေစီမှာသာတောင်းဟုတ်ကဲ့ပါအမေဟုတ်ကဲ့ပါအဲ့ဒီဘဏ္ဍာပန်းလေးပြီးပြီဟုတ်ကဲ့ပါအေးအဲ့ဒါတော့ရဲလုပ်လုပ်လုပ်အမေလေးဟုတ်ဟိုအခုပဲမေရောစီကိုတွားပြီးပွဲထပ်ပေးလိုက်ဦးမယ်ဟုတ်ကဲ့ဟုတ်ကဲ့တိုက်ဆိုင်လိုက်တာမေရောကတော့အမေကိုမပြီဟုတ်ကဲ့ပါအမေရောအရန်ရုံချီသွားပြီဟုတ်ကဲ့ပါဟုတ်အမေအရေးကြီးတဲ့စားစီတွားတယ်ဦးမယ်ဟုတ်ကဲ့ပါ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 เจ้าเลยปาตานะเจ้าเลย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 လ
ya mai ye jono ti yau di ye de ne bra ba yau ne de tu le lu la ha lu ba awu taw ma ko so ne taw ba lo ya ko ye de ko jono ho april twe ko bra ba na bu da tami twe ha eh so tami ya ma ba de khanya ma twa so april be twa lu le khanya chang na twa de ni chang na twa de ဘယ်ဘယ်ဝင်သွားလဲခင်ဗျဒီမင်းနဲ့အစောကြီးတုံးနိုင်ရပဲတငယ်ချင်းနေနဲ့ထသွားကြတယ်ဟာဟာအဲ့မှာသွားတယ်ဆိုတာတမီးကလေသူ့ကိုတဲ့ဘလောက်ပန်းလာပို့တဲ့လူချောင်းလာလို့ရှိရင်လည်းသူချောင်းလာမှာရှိရဲ့တဲ့ပို့ရင်ရင်ချောင်းလာထိလိုက်ဖို့တဲ့ဟမ်သူတမီးကနောက်ပြီးတော့များပြောသားလားမသိပါဘူးကွယ်ဟာတမီးတငယ်ချင်းလာတယ်အော်ဟုတ်ကဲ့ကျွန်တော်သူ့တငယ်ချင်းပါခင်ဗျအဲ့အားချောင်းလို့လေတမီးကနောက်သွားလာလားမသိဘူးတားရဲ့အော်ဟုတ်ဟုတ်ကျွန်တော်အေဘရယ်ဖူးလို့သွားတာလေ။ဟိုသူ6နာမှာရှိမယ်6နာဒီလိုက်ပို့လို့တော့သူမှားသွားတယ်ဟလား။ဟုတ်တယ်။တမီးကတော့အဲ့လိုပဲမှားသွားတယ်။ဟုတ်ကဲ့ကျေးဇူးပါအရင်ကျွန်တော်ခွင့်ပြုပါမယ်။အေး။မတူ။မင်းတော့ခဲလိတယ်များသဲရေကြပြီ။သဲရေကြဖို့အတွက်6နာသဲပေါ်မှာအဲ့ဒီရေသွားကြမယ်။ဟာ။ဒီပါသာပြောလား။ကို6နာဒီလိုက်မယ်ဆိုရင်ဘယ်သဘောလား။ဒါပေါ့ဦးမေ။ဟင်။ရှင်းရှင်းလေးပဲလေ။ตัวจรเอาสิงโกซวาดาตูชี้ในเนี่ยเอาดีปะดาอูลาไปไหนจรโหลจนะอภิเป้เมโลပြောซวาดากูตูชี้แม่เนี่ย6นามาเด้ไปยิน6นาดีลาไปจรเอาสิงโกซวาดาจรมานะเอาสิงโกซวาดายะเลยไอ้တော့จรละจรมานะโอปะละอเนเนดีปะดอกปั้นนี่โอตูชี้ได้6นาดีอยากตั๋วไปเมเอียว้าตูกูเลยบาอูเลยเด้ฮะกูๆကြည့်ရအောင်ဟိုတားနေဆုံးပြီတော့တယောက်တို့တနေရာကြီးလိုက်ကြွားတာအဝေးကြီးပဲဟိုကျွန်တော်ကတော့ကိုကြီးပါလုတ်ပြီကွာမင်းတို့ကလည်းကားတော့ကတစ်စီးအခုကားဝါရောတော့တစ်စီးကွာဒါမှမဟုတ်ငါကကားမရှိချင်တာကြုံမယ်တထောင်ပို့ပေးရမယ်အပေးလိုက်ငါကခဏခဏမပြောင်းမြဲမြဲလုတ်မဟုတ်မဲ့ရောက်ကားထွက်တော့မယ်ဟဲ့အေးပါထွက်သွားလဲအေးရတယ်ကွာဟာမင်းလည်းငါစဉ်းစားလို့မရဘူးမိမတယောက်ရဲ့အစ်ကိုရဖို့ကွာချောင်းသာဒီဒီဘရောက်ပိုင်းလိုက်ပေးရတယ်လို့ကွာမင်းမင်းလည်းငါစဉ်းစားလို့မရဘူးအိမ်မှာရှိတဲ့ကားလေးထည့်ပေးလိုက်တော့ဘာဖြစ်မှမဟုတ်ဘူးလေဟမ်ကိုသားနဲ့ကိုမောင်ဘာဖြစ်မလဲဆိုတာ तू မစဉ်းစားဘူးနော်ဟမ်မင်းမေကငါဒုတိယပြင်ငါတော်အောင်ရဲရောတော်ပါတော့ဦးရဲ့မင်းမေတော့နားလေပြီလေဖေဖေကကား accident နဲ့ဆုံးခဲ့ရမှာလားအဲ့ဒါကြောင့် तू အစွဲကြီးလို့ကားမပေးလိုက်တာဘာဒါမှမဟုတ်ကျွန်တော်တို့ကလူသားပတ်စံထည့်ပေးလိုက်တာမှာဒါကြီးပြောမနေနဲ့တော့ပြီးတော့မိမတယောက်တည်းပထောက်ပန်းလိုက်ပြီးတယ်ဆိုတာလေယောက်ျားတယောက်မာနအချစ်တွေကိုတတ်သိထူတာဦးရဲ့ဒါကြီးနားမလဲဘာရောင်းအေးကိုတော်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 ဘာတက်ကြည့်ဘာမသိเฮ้ยๆมาไม่ได้สอๆๆเดี๋ยวมาจ้องญาติสิอยู่อ่ะจิบอ๋อเฮ้ยงาญาติสิมาเที่ยวอ่ะนะจ้องญาติสิทุกข์เนี่ยชิมเลยอู้เนาะอ่าทุกข์ว่ะอมี้อ่ะยันแม้สุดตื่นนี่รอดาเว้ยจนเราตัดละกระซ่าเนี่ยไอ้เฉยเนี่ยซินน่ะดาเราเราเมียนๆจิน้าสุบละหลุดาไม่มีอู้ผิดซอได้อู้ซาคลีทัวขึ้นดิอ่าเต็งนี่ขันยาบาโหดันเนี่ยโหดีปั้นโดจิอ่ะโหก้าบอกอยู่แล้วมาอ๋อเอามาทําไม่เอาไม่เอาปั้นด้วยก็ปุ๊บตะตะเมาเลยကိုရောင်းတော့အလဲကုန်းနဲ့ခုနောက်ဖက်ဆောင်ကိုဖြစ်နေတယ်။ပါလို့မဖြစ်နဲ့။မတော်မမောဘူး။သူ့ကိုယ်နဲ့သူ့နာကိုသိဆိုင်ရမှာ။သူ့ရိုးတော့မှဝယ်တာဖြစ်နေ။ဟုတ်လား။ဟောဒီလက်ခွဲရောင်းတဲ့လူတွေဘွာသူတို့ရမယ်ပတ်စင်းလေးကိုကြည့်ပြီးတော့ခီးတယ်လို့အများလမ်းဒုက္ခပေးနေကြ။ဒီကိစ္စလည်းအများလမ်းရှင်းပေးနေကြ။ဟုတ်ပါဘူး။ဒီလိုဆိုရင်လေဒီလိုလုပ်ပါလား။ဟောလေအလဲကုန်းလေးပြောင်းမလို့မရဘူးလား။အခုကြီးပေါင်းဦးလေ။ခါကြီးရဲ့ကြီးဆိုတော့လူစည်းခုစည်းဖြစ်နေတယ်။အော်တခုတော့ရှိတယ်ဟိုစိုးစိုးကတကယ်ခုံတလုံးပေါ်တယ်သူ့အကူကြီးတောင်းကြည့်ပါဖြစ်ပါဦးဒီလူနဲ့ကျမစကားမပြောချင်ဘူးခုလေးပဲပြောပြပါဦးလေဟုတ်ကဲ့ဘာလို့ဘာလို့ပါစားအေးအဲ့ဒါဆိုလဲဟိုတမီးတို့ဟိုဦးနောက်ကလိုက်ခဲ့လေဦးပြောပေးမယ်လာလာပြောပေးတော့ဦးလေးနော်ဆက်ပါလားဝါဖြစ်ပါလားအမတိုက်မိမှာဆိုလို့ကွာဒီမှာငါကြီးဟုတ်ကဲ့ဟိုဒီညီမလေးတွေကဟုတ်ဟိုဦးတက်တယ်ကွာဦးအန်တက်တယ်ပေါ့အန်တက်တော့ဒီခုံလေးကိုခဏထိုင်နေတယ်တဲ့ဘုကောဟိုနောက်ပါအဲ့တော့ဒီပန်းတုပ်ကလေးကိုကျွန်တော်ခုံမှာခဏပေါ်ထားလို့ရပါဦးကြီးလေးကကြီးကြီးလေးကွာကျွန်တော်ပန်းတုပ်ကိုထားပြီးတော့ဒီခုံမှာသူတို့ထိုင်လို့ဟုတ်တာဗျာဟိုစိတ်တော့မရှိပါနဲ့ဗျာကျွန်တော်တော်တော်အားနာတတ်တယ်ကြမ်းတဲ့ချိန်ဆိုရင်တော့ကျွန်တော်အားနာပြီးရွှေ့ပေးလိုက်ပါဒါပေမဲ့ကျွန်တော်လည်းပြန်တောင်းဝင်ပါတယ်ဟိုဒီချိန်မှာကျွန်တော်အားမနာနိုင်လို့ကျွန်တော်ပန်းတုပ်ကိုရွှေ့ပေးနေအောင်ဗျာအဲ့တော့ကျွန်တော်လည်းအားနာနာနဲ့ပဲညှင်းပြရစီနော်ဒီမှာရှင်ပန်းတော့ကဘလောက်တောင်တန်ဖို့ကြီးနေလို့လဲကျမကဘလောက်ပေးဝယ်ရမလဲဟုတ်ပါလားဒီမှာအမီတို့တန်ဖို့ဆိုတော့လူတယောက်သတ်မှတ်ချက်ပေါ်မှာဘလူးတီတယ်ဗျနော်အခုချိန်မှာကြုတ်ဒီပန်းတော့ကိုသိန်းတရာပေးတော့ကြုတ်မရောနဲ့ကြီးချေလိုက်တာဦးလေးပြောမနေနဲ့တော့ဒီလောက်လက်ပေါက်ကြိုက်တယ်လို့အန်လို့ရှိရင်ကြီးကြိုက်တာလာပေးဖို့အစင်းစင်းပြင်လာလိုက်တော့
ตาจ๋าตาน่ะได้กุ้งชิ่งสวัสดีเออนี่ก็ตั้งนานอยู่ดีเจมาบ้านเน่มาไม่เล่นน่ะบ้าหมดเลยเป็นน่ะสลานก็สาดเลยนะสัตว์ไตเว้ยตาดุเดียเจ๋ยมั้ย ไม่รู้จังมากกาเซ่สนองกาคิดได้บ่รู้ไปอยู่ตรงไหนเนี่ยไม่รู้ดิโดนมาจ้องตั้งไงเจ้ายาวได้หรอกกาเซ่สนองโดนกับหัวเฮ้ยมันด้วยเหรอมันดิหลอกมาใช่มาแล้วไงอ๋อมาเลยไม่รู้จักละไม่ได้บ่รู้จักอะไรที่จริงก็ติดซีก็ติดชาไทยเลยไม่เอ็งกับเจ้าจะมางานบ้านในจุ้ยกูไม่กว่าเฮ้ยอ่านาลูกดีบอกว่าติดชาเดี๋ยวเราจะกล้าคุยมีดอกเฮ้ยออกติดชาเลยเชื่อเลยหรือเปล่าล่ะพ่อ เอาล่ะลูกดีบอกว่าติดชาเดี๋ยวเราจะกล้าคุยมีดอกเฮ้ยออกติดชาเลยเชื่อเลยหรือเปล่าล่ะพ่อแต่ลูกเอาล่ะมาเปล่าใจจริงก็ติดซีก็ติดชาไทยถามไปไปเล่นเชื่อเชื่อก้าวเข้าใจเนี่ยดีบ้านเราแหลกเก็บบุญแล้วมีอะไรดูแลนอกเชื่อพี่เดี๋ยวเชื่อดูบ้านนอกเชื่อพี่เสียมลูกนอกเชื่อพี่เสียมลูกเฮ้ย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 เฮ
งาดาวมาเลยงาดาวมาเลยเนาะดูดูไปยูนี่ล่ะเนาะโอ้ว้าห้องมาห้องมา
เลี้ยวยูมีรำติงทำไมตีชาตุคู่อ่ะเลี้ยวเอเปรสิโอชาโกยาลาเซียฮ่าเอเปรรู้ว่าเราเฮ่ยงจีเจดีเปลี่ยนฐานลาจีลาชงจีเจดีอะไรอ่ะตุ้มยันลงเนี่ยมาดูแค่ละโอ้ไม่เคยอ๋อเอ๊ะบ่เลยห้องห้องสุดละซ้ำจีจ่าดีละฮ่าฮ่าเจ้าจีละเจ้าจีละไม่เนี่ยมาอู้เอ้างาปั้นเนี่ยล่ะแม่บ้านรู้อยู่ล่ะเลยโหดแหละไปเลยฮะงาปั้นเนี่ยอยู่กับมีฮะแม่บ้านรู้อยู่ตูแม่เอาปั้นเนี่ยรู้อยู่กว่าอู้อยู่ล่ะบาล่ะป่าล่ะนะน้องมากูไม่ชิฮะไม่ชิหรอเฮ้ยทําไมงาปั้นเนี่ยฮะล่ะอันเนี่ยแหละงาข้างหน้านี่มีหอบเป็ดปลาชาเลยนี่โหลอ๋อไม่ฝาจะมาต้องมาใหม่ชิตัวอู้กูรู้เปล่านะนั่นน่ะเนี่ยก็เอาบาชิเดี๋ยวแกว่าหนูอ่ะมินดีกระรอกปั้นตะคันตะคันเราเนี่ยบ่มาบ่ผิดบ่มิงก็ปั้นนี่หมายจั่นดีองค์ษาเนาะเต็งเนาะเนาะก๋อๆเอาจิ๋มคันเต็งหาองค์ษาอ้าๆสุดเลยพี่ก็เป็นจนคล้ายๆเนี่ยเจ๊เล่ดาแหละจนปั้นนี่แท้ไม่ไหนไม่คันนะอู้เนาะโอเคยอมไปเลยค่ะไม่ไหวแล้วค่ะใช่ป่ะใช่ป่ะสุดไปให้กองเตรียมไปได้มั้ยอ่ะใช่ป่ะอ้าวสิชอสิชอนี่ว่าเลยดิอะกูมาสิชอดิสิตู้ดิล่ะลงนี่ดิแล้วเราตาวไปดาเนี่ยว่าว้าจี้จ๋าหมอว้าวว้าแล้วเดี๋ยวมาเอ้ยกูเนี่ยเราจี้ดิอ้าว900จ้าเอ้ยเนี่ยไม่ได้อย่ามาดิฮะเมย์กันเนี่ยเอ้ยเปียวมาจ๋าเนี่ยมีบราวน์ปัดตาเดไลน์เมย์กันเนี่ยเอ้ยเปียวมาจ๋าเนี่ยมีบราวน์ปัดตาเดไลน์เนี่ยจ้ะไอ้นี่บราวน์ไอ้เมย์กันเนี่ยจะมายอมมาเว้ยเอ้ยหมูเมย์อ่ะตัวลงเนี่ยเดียวเว้ยกะซีโน่เนี่ยเดียวว่ะอุ๊งเนี่ยแกดูดูมาเว้ยกว่าแกช้องน่ะเอ๊ะเมียนๆยกมาတော့อยู่เมียนๆยกมาတော့ดีเด็ดนะมาว่านี่ลูกจะด่ามานะไอ้ช่อเนี่ยบ้านนั้นน่ะดีไม่ได้บ้านน่ะเป็นหลักจะด่าเลยเนาะเราไว้หัวได้กว่าจุกมามาตีจะเป็นหลายองค์เอาเดี๋ยวๆๆเดี๋ยวๆๆไอ้ช่อเลยเจ้านี่ด่าไม่รู้จะเป็นอะไรซะด่าอีล่ะกูเป็นเลยอยู่จี้ไปแล้วด่าเป็นเลยล่ะตัวฉันบ่รู้พี่อ่ะมะอุ๋งเหยบ่ไปรู้พี่อ่ะมะเลยไม่รู้ม้านี่ไม่รู้ตะคุกูก็ม้านี่เนาะใช่ป่ะอเป็นแล้วไม่ด้วยอูแลแล้วไม่แลยีดิปยาพี่แล้วดิเบกกูปี้ล่ะฮะเป็นเลยลุกขอมั้ยซะไม่รู้ปยาปี้โหลไปขอไล่တော့ฮ่าอุ๋งเหยอุ๋งเหยมาไอ้โหลสိတ်ตาโยคะใช่มั้ยฉันอกูมาไปตีတော့เลยสိတ်ไม่ก้าวไล่ล่ะอุ๋งเหยฉันแทบสิทธิ์สိတ်ไม่ก้าวหมออุ๋งเหยมาไม่รู้บ้าสกาลุล่ะเลยอ่ะฮะมาดิมาสกาลุล่ะ
ဘာမျက်မြင်ကိုယ်တွေအမှန်တရားကိုနှလုံးသားတွေကခံစားခြင်းနဲ့နင်းနေပို့ပို့ပြောလိုက်တာအဲ့ကြောင့်ဦးငယ်လူယုံကြီးဖြစ်နေတာစိတ်လျှော့လိုက်ပါဦးငယ်နော်စိတ်လျှော့လိုက်ပါဟုတ်ကဲ့ပါဒီမှာဒုတိယငတိမဟုတ်လေဘာနှလုံးသားတွေကခံစားချက်တွေကိုမင်းထိထိမိမိစော်ကားပြန်ပြီမင်းကဦးငယ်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 စိတ်လျှော့ဦးငယ်လုံးလဲခံရဦးငယ်စိတ်လျှော့လိုက်တတိသာမိတတိသာဟုတ်ကဲ့ဟုတ်ကဲ့ညမလုံးတော့ဦးငယ်စိတ်လျှော့တတိသာဟုတ်ကဲ့ဟုတ်ကဲ့ညမကုန်းနဲ့သိပါပြီဦးသိပါပြီသိပါပြီဘုန်းတော်ကြီးတော့ပြေလို့ဟောသေးပါပြီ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 ရှင်ဘာလို့ဘာလို့ပြေလို့လဲဟောပါပြရမလဲဗျာကျွန်မကျွန်တော်တလားတမတီးဥတရားတဲလာရဲ့ဗျာကျွန်မကြည့်အောင်ဗျာအကွန့်နဲ့ဓမွေးမှာမရှိတော့လုံကောက်ပဲအဲ့ဘယ်လိုလုပ်ကြမလဲတကယ်ကြီးဟာမင်းတီးဥတရားနဲ့ဂယုတစိုက်ဒီပန်းတွေကိုတဲလာဆိုငါတို့သိနေတာဗျာငါတို့လည်းဝိုင်းပြီးဖြည့်ရှင်းပေးပါဦးမင်းအဲ့လောက်စိတ်တော့ကရောက်နေတာဟုတ်ဖြည့်ရှင်းပေးပါဟာဒီပန်းတွေကဘယ်လောက်ဒီတီးဥတရားတဲလာတယ်ဆိုတော့အဖြစ်ပြမင်းတို့ပဲသိတာ तू ကသိမှာမဟုတ်တာကွာဒီပန်းတွေဟာရဲ့မာနာကွာသူငါ့ကိုပြန်ချစ်သည်ဖြစ်စေမချစ်သည်ဖြစ်စေငါကတိကြီးရဲ့ယောက်ျားတယောက်တော့ဖြစ်ချင်တယ်ကွာအခုငါပြောတော့တဲ့အတိုင်းငါပန်းနေကိုမပေးနိုင်ဘူးငါကတိကြီးတဲ့ယောက်ျားဖြစ်ပြီပေါ့ကွာကျွန်တော်ငါလူမာမင်းနဲ့အသက်မဆိုးစောက်လေးကြီးရဲ့ဆိုပေမဲ့ဘွာရဦးလေးတော်ပါရဲ့ကွာလူရင်းဦးနဲ့ကွာဘာလို့ရှောက်ပြောနေရလဲပြတ်ပါလိမေမေမေပန်းဆိုတာအပေမမပွင့်လဲပန်းမယ်မြေကြီးပေါ်ကိုကျွေးကြလဲပန်းမယ်တရားစီပေါ်တင်ကားလဲပန်းမယ်ပါပါမယ်အဲ့လိုပါရှင်းတယ်လူရင်းကိုပြောဗျာကျွန်တော်အခုတော့ရောက်နေတာဘယ်လိုလုပ်ရလဲဒါပဲပြောမလိုလားရှိပြောပါနော်အေးအေးမလိုသေးဘူးပြန်မလိုက်မယ်နော်ဟုတ်နောက်အောင်လည်းဆွလာလေကျန်းဒီလိုမှတည်ဒီလမ်းကြီးကိုငါလိုက်မခဲ့ပါဘူးကွာ။ပြန်သွားလိုက်တော့။ပြန်လေနုနုလေးခဏနေတာကုန်မယ်ဗျာ။နေရတဲ့နားရီ။ရှင်တော့မလဲကွာ။ရောင်းတကြမောင်းလို့ချောင်းလာလာတော့။ပြန်လေရောပြန်လေအကြောင်းပြောရလိမ့်ဗျာရေ။ငါပြောတဲ့နေရာမှာတကြံအကြောင်းတစ်ခုမှမပါဘူး။ဟိုငါချောင်းလာခုမှရောက်ပြီလေဟာ။နေရလေပြန်လေရောကူးကျွတ်တာပေါ့ဟာ။ကလေးကမစားမမယ်ရွှေတုတ်ကိုလုံးနဲ့ပြင်လေတော့ကိုနဲ့မှာနော်အဲ့ကြမစောင်းရမနော်ရှင်နေမှာငါဝါလေးဝါလာဘောမှာဝါတော့ရင်းနေမှာဟုတ်လားဗလားရေဟုတ်တယ်ဘရောပရမဆုံးချောင်းသာရောက်တော့ပြီမိမဝါဝါကြီးတရင်နဲ့ပြီးတိမ်သွားတာအပြန်ပေါ်လာတော့လေလေဟာအရင်ဘလို့လမ်းတူချက်ဖို့အရင်ကောင်းတယ်ကြည့်တယ်မကြည့်ရဘူးဦးလီချက်ချာပြင်လေကိုတွားကြည့်ရင်တွားကြည့်လေဟိုရှိရမကူနဲ့နော်နှစ်သွားအောင်မယ်ဟာ ဧဘယ်ဧဘယ်ရုံကျော်လုံးဝလေးစားဝါရီမှာကြောက်နေတာမျိုးလုံးဆက်ပါပဲအဲချစ်တယ်ဧဘယ်ဒီမလေးပြန်လာပြီလားဟောပြန်လာလားဟိုတွေ့ရသားနဲ့တော့ပေါ့နော်ဟိုပြန်လာပြီလားလို့မေးလိုက်တော့အဲ့ဒါဘလို့ပြောစီခြင်းလဲဟမ်လို့ပြောစီခြင်းလူပြောနေကြတယ်ဆိုတော့ကြားတယ်ပြောစေချင်တာကိုပြောပေးမယ်ဒီလိုပါဟုတ်မိတ်ပြဆွေဖြစ်ပါမိတ်ပြဆွေဖြစ်ဟုတ်တယ်လေဟိုအစာတွေကဒီကညမလေးနဲ့မိတ်ဆွေဖြစ်ပြီးသားပဲဟာဟာဟာနေဦးနေဦးနေဦးသူနဲ့ဟိုမိတ်ပြဆွေဖြစ်ဟိုတိထားရဆိုတော့ဘယ်တော့မြောက်ကဘယ်နောက်တော့ထားလဲမိသွားပြီထင်တယ်ခင်ခဲ့ပြီးသားလေးမမေမမေမေကျောရော်လေမိတ်ဆွေလည်းမဖြစ်ချင်ပတ်လည်းမပတ်သက်ချင်လာသွားမယ်ဟာဟာဟေးသူတို့ကဟိုတကယ်ကြီးမဖြစ်စင်တော့တလားလေခါလေးကြာရရပါလေခါလေးကဘယ်လိုလဲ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 ဆန်နော် sorry ပဲကျမလိုချင်တာအပင်မောကပထောက်ခက်နဲ့ပထောက်ပဲအစင်းရှစ်
ကျွန်တော်ဖရာပန်းမျိုးဆိုရင်တော့မလို့ချင်းရှော့ဒီမှာမျိုးပါပြကောက်မနေပါနဲ့တော့ကွာမင်းတို့ကတော့ဒီလိုမျိုးကြီးတွေ့ရတဲ့စိတ်ထဲမှာမကောင်းဘူးကွာမင်းတို့ကတော့မင်းမနှစ်သိမ့်စားမှာဒါကျွန်တော်နှလုံးသားကိစ္စဆိုတာဖြစ်မာနာကိစ္စအားဖြင့်သူရှိတဲ့နေရာဘရောက်ပန်းရောင်းယူခဲ့ပါဆိုကျွန်တော်မာနာနဲ့ရောင်းအောင်ယူခဲ့မယ်လို့ကျွန်တော်ကတိပေးထားတယ်အခုကျွန်တော်မာနာတွေတွားယူပါတယ်ဒီဘရောက်ပန်းတွေကျွေးဆိုကျွန်တော်မာနာတွေအခုကျွေးကုန်ပြီဗျာတငယ်ချင်းရာနောက်တစ်မျိုးကြံလို့ရပါသေးတယ်ဟိုစိတ်ကိုတင်းမထားပါနဲ့လျှော့လိုက်တာဟုတ်ပါတယ်ကွာဟိုဘရောက်ပန်းနဲ့မရရင်ငါတို့နောက်တစ်မျိုးကြိုးစားကြတာပေါ့မဟုတ်ဘူးလားဘာမှစိတ်တကြောင်ပါကွာဟုတ်တယ်ကြောင်သူတို့ပြောတာဟုတ်တယ်ကွာပန်းပေးတယ်ဆိုတာအရှုံးပေးတယ်ကွာနမိတ်မကောင်းဘူးနောက်တစ်မျိုးစဉ်းစားကြလိမ့်မယ်နော်ဟောပါဦးငယ်ဦးငယ်စဉ်းစားပါဆိုကြောက်တယ်ဘာမှမလုပ်နိုင်ဘူးကျွန်တော်ဘာလဲစဉ်းစားမယ်ဆိုတဲ့အဆင်ပဲရှိပါသေးတယ်ကွာဘာမှမသိသေးတော့ပါဘူးကဲကဲတော့သူတို့ပြောနေကြဗရောက်ဘာလို့ဆိုတာနင်းပြတ်တယ်လို့လားဟောပို့ရင်းလေပြောစမ်းပါဟာမဟုတ်ပါဘူးဟာသူတို့ပြောတယ်ဘရောက်ဆိုတာငမော့ပါဘူးကားပေါ်မှာရွှေတုပ်လည်းမြင်တာပဲဟာဘာနားမလည်နိုင်တော့ပါဟာဟိုဟိုကားပေါ်ကြီးကဘယ်လိုတည်နေရပုံစံမျိုးကနောက်ပြီးတော့မြို့ကိုမြင်တော့မှဟိုလက်ကြီးကတော့ဘာလို့ပြစ်ပေါက်လိုက်တာငါကိုယ်ရမြင်လိုက်တာဟာအဲ့လေသူတို့ဇာလန်နဲ့သူတို့ရှိမှာဘောဟာထားလိုက်ပါဒါဆိုကားပေါ်မှာတည်းကနင်ကဂျိမ်းမိနေတာပေါ့ကားပေါ်မှာတော့မှတ်တမ်းနဲ့ပါပဲဒီရောက်တော့မှတိသွားတာတိသွားတာဩသူတို့ပြောတဲ့ဘရောက်ဆိုတာသူ့လက်ထဲမှာပါလာတဲ့ဘရောက်ပန်းအကျွေတွေပြောတာဒါနဲ့မပတ်သက်ပါဘူးဒါဆိုတိုက်ဆိုင်မှုပေါ့ဟုတ်လားအင်းမော့အဲ့လိုတိုက်ဆိုင်မှုလို့တွေးလိုက်တော့လဲစိတ်ချမ်းသာသွားတာပေါ့နက်ဖန်ဆိုတော့ဘရောက်တို့မှကျုံနေနိုင်တာတော်တော်ခုလက်ရှိပိုင်ဆိုင်တာပြစ်ဆုပ်ပိုင်အချင်းဒီပြစ်ဆုပ်ပိုင်အတော့ချဖို့တော့ဖိုက်သွားဖြစ်မယ်ဖိုက်စားနေနော်ဘာမှရှောက်စင်းစားမယ်ဟာဒါဒီမှာရတယ်မလားသေးလားဖိုက်စားလာပြီလားဒါလည်းအများကြီးပါလားလို့လားဟွာသမန်းချင်းဆိုင်ရဲ့ပင်လင်းအကင်ရဲ့ကုန်းရဲ့နောက်ပြီးတော့ချက်ဖို့ဆိုရင်လေအဲ့ဒါဖျက်ပြားအဲ့တော့မှားတာလေဟုတ်တယ်လေသူတို့လည်းများလို့လားဟုတ်ပါဘူးမလောက်ပါသူတို့ဒီရေရွှေတော့ကြောင့်သူတို့ပင်လာနဲ့မှောက်ပြီးတာဟုတ်ပါအစားမစားမကြားတယ်ကွာဟဲ့ရောတော်တော်ကိုကြားတယ်ကွာသူပြာအတဇင်းနဲ့ဗမာပြာအတဇင်းထိမှုလောက်ထိကိုကြားနေပြီစင်းကြီးရတယ်ကြားဗိုက်စာလည်းစားတယ်ရူးရူးပြောဗျာပြောပါသေးမလို့ကွာငါတော့ဥငယ်ပြောချင်ပြောချင်လာပြီဟောဒီတောင်းဖန်နေဝင်လာမင်းကြီးဟဲ့ကောင်ဖန်နေဝင်ဆိုတာနေကိုပြောတာကွာဟောအေးနေမင်းကြီးပေါ့ကွာအဲ့ဒီနေမင်းကြီးကိုပင်လေပင်ကြီးကဝါမျိုးသွားတဲ့အထိခင်းမွားတွေကရောက်မလာဘူးဆိုရင်ကျွန်တော်တို့ရဲ့နှလုံးသားနဲ့ရံများဖြစ်ကြတော့မလားဟာကြိုက်တယ်အဲ့ဒါယူသူမှုပဲဟမ်နှလုံးသားရဲ့သဘာဝတရားကိုပေါင်းစပ်လိုက်တာနှလုံးသားနဲ့သဘာဝပေါင်းစပ်တော့ဗာလေးမွေးလိုက်ရောက်ကလေးနဲ့ဒီကောင်ဒီစကားကိုကမပြောနဲ့ဟုတ်လို့ကွာသူကဘာလေးမွေးမွေးပြာကျွန်တော်ဗိုက်ကျွန်တော်စနေပြီဦးငယ်ကနားသေးတော့ကွာအကိုလာလာအကိုလာဟိုတစ်ပြက်လာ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 ဘောဘောဝိုင်းမှာတွေ့ဟာမဘာပါလဲဘာမှမလုပ်ပါဘူးဘာစားလို့ကိုစီလို့လိုက်လို့ပါပဲဘာလမ်းမှာလဲပထောက်ခိုင်းနဲ့တလမ်းလုံးပြဿနာတက်လာတာဒီဒီပြဿနာရှေ့နေမကောင်းဘူးမုံသားကိုတူစီဟုတ်ဟုတ်ဘေးတူလာရင်ဒီမှာဥဒီတူပုံပြီခဏခဏလာပါတော့မယ်ဗျာအဲ့ဒါပြောတာဘောကပါဇက်ဝါရောက်မှပြုတ်ကြရဲဆိုတာကဲရောက်ကဲရောက်ကျန်တယ်။ကျွန်တော်လည်းအားလုံးဒီဘဝရောက်လာတာ။ဟုတ်တယ်။ဒီတော့ကအမားချလို့ကျွန်တော်လူတွေစာတယ်နဲ့မတိရသေးပါဘူး။ဟုတ်တယ်။ဒီကောင်ပါလေစာလို့အဲ့ကိစ္စမရှိပါဘူးဟိုပါလေတကြီးရကကြတောင်းအောင်ပါလေဒီတော့ဘယ်တော့ဂိုင်းရောက်စိတ်နောက်ပြတ်ဖြစ်လာကြတယ်အဲ့ဒါဒီရောက်ပြီဆိုစိတ်လွတ်လွတ်လောအားယူနေစိတ်နောက်ပြတ်မဖြစ်စေဘူးဟုတ်ဆောက်ပါတော့ဟိုဒီဘဝနဲ့လေးချင်းစေချင်ပါဒီတော့စိတ်နိုင်နော်ဟာစောက်ပါစောက်ပါစောက်ပါဆက်ရှိနေပါဦးဟိုအင်းလည်းပြင်းနေပါ
ဆရာစားတာပင်လေကစုံရဲ့ဟဲ့ကောင်းတယ်ကောင်းတယ်ကစုံကစုံဒါကောင်းတယ်ဆိုတာတော့တော့အင်းတော့ပြောလို့မဝမ်းဦးကောင်းပြောရတာစားပါ့မလားအားရကြလားငါမဲတာရင်လေဟာဘောကုန်ဆိုင်စားရအောင်တော့တော့ဟိုလိုဟိုမလေးတို့ကလည်းကြိုက်တယ်ထွက်လာလိမ့်မယ်တချင်းတို့ဘူလာပြီးပြီလားဟာเราบ้านไปแล้วก็เอาเงินลูกว่าตะเช็งนี่เนี่ยลาช่อล่ะนี่มาบ่ฮะคลีถ่าเลยคลีถ่าเลยยูซ้อนี่ยูซ้อนี่ไปก่อนอือบาตะเช็งส่งเงินได้เนาะอืมเราบ้านไปแล้วจ้ะแล้วปุ๊บจ่ายไปแล้วมาบาตะเช็งส่งมาแน่เด้อ่ะจ้ะเอาใส่หมดอ่ะฮะอือบ่เอาไปหมดกว่าเลยเอาไปหมดแล้วอือคลีดิเดี๋ยวต้องส่งมาแล้วเนี่ยน่าถ่าว่าบ่อีสายอย่างนั้นก็ไม่เป็นก็ဆိုလို့ရှိရင်သူတချင်းလားဆိုတော့အတိအကျပြခဲ့လို့ဖြစ်သွားမှာပေါ့။အော်။တချင်းကလည်းနားထောင်ကြည့်တယ်ရဲ့။နော်။နားထောင်မှာကိုလည်းကြောက်သေးရဲ့။ဘာတချင်းလဲဆိုတာကိုလည်းသိကြည့်သေးရဲ့။တစိုက်ခဲနဲ့ကြာဖြစ်နေတဲ့။နားထောင်ကနားထောင်နေလို့မထားသွားမယ်။ญาติชินဆိုတာအရင်ကောင်းတာပဲ Thank you သိတဲ့တာနေပြီလားညဘာလို့ပြောရလဲရှင်းပြတော့ကိုင်းကိစ္စကိုပြောရလေဟုတ်ပြီဆင်းမပြေပါဘူးအဲ့ကိစ္စကဒီလိုရှိတယ်ဗျကျွန်တော်ပြောပြတော်ပြီဒီကိစ္စငါရှင်းတယ်ဟိုဒီလိုရှိပါတယ်ဘယ်တော့ရပန်းဆိုတာမျိုးကအဖေကမှပွင့်နေပန်းမယ်နေကြီးပေါ်ကြီးလည်းပန်းမယ်ဖခင်ကမှထားတယ်ပန်းမယ်ကဲဦးငယ်ဦးရပန်းဒီကဖွဲ့ခိုင်းနေတာမဟုတ်လွယ်လွယ်လေးကိုရှေ့အောင်လုပ်နေတယ်ကဲကျွန်တော်ပဲပြောပြလိုက်တော့ဒီလိုပြဟိုပထောက်ခိုင်းကိုကျွန်တော်ဘလားဒီဒုက္ခခံပြီးရန်ကုန်ကနေဒီ6တာဒီတဲလာတယ်ဆိုတော့ခင်ဗျားတို့ကောက်ပေါ်မှာအမြင်ပဲဗျာအဒီရောက်တော့ပန်းကနှွှမ်းပြီးကျွေးကုန်တာပေါ့အဲ့တော့ဦးကနာဦးငယ်ပြောသလိုပန်းအကျွေလေးတွေကိုပဲဟိုကျွန်တော်မျက်မျက်နှာနှာတဲလာတယ်ပန်းဆိုပြီးသွားပေးတာအကျွေတွေမို့လို့ဆိုမယူလွတ်ပြလိုက်တယ်ဗျာနောက်မြင်လိုက်တာဟလာไอ้เจ้าเนี่ยเหรอไปซื้อได้ป่ะเออแล้วเนี่ยซื้อไปซื้อแล้วเจ๋งเลยอ่ะเจ๋งสรเจ๋งอีกรอบนึงก็จะไปเจ๋งเยอู้ฮะซื้อไปงัดดูอภิเษกปั้นไปบ่ไปซื้อซะดิล่ะเจ๋งดิเจ๋งสรเยเยเยโอเคอาจารย์เยอู้สรเลยถ้าตันโหชื่อล่ะก็ชื่ออ่ะบ่ฮะเจ๊ซุเลยกูไอเดียต่อๆๆๆเดี๋ยวบากินซะจ้ะไอ้อาจารย์เนี่ยเอาไปเลยอ่ะรู้อ๋อเสดนาว่ะกัวตะเกษินาป่ะช่วยต้องเลยติดตาเนี่ยบราวก็อาเนี่ยตัวไปก็ยัดดีไปแก่อ่ะดิน้องบาเนี่ยจ้ะကျွန်တော်ဧပြီလအဲ့လိုပထောက်ဦးလေးဦးပြပြပေးခြင်းလို့ကျွန်တော်တခုတခါကြိုးစားခဲ့တာပါဟိုမအောင်မြင်လို့လေအော်နောက်တစ်ခုကြိုးစားခွင့်
တောင်းဆိုခြင်းလို့ဟုတ်လားဟာလေမတော်ဦးမပေးလိုက်နိုင်ပါနဲ့တကြံဆိုတော့ဟိုကြံကြံရည်ဦးလေးလောင်းခြင်းတော့အဲလောင်းဝင်ပြူပါလို့ရှာရလေထပ်ပြီးစူးစားကြည့်ရောနင်းချက်ရောက်ပြီရှိတယ်မိုးလင်းတာနဲ့ရင်ခတ်ပြီးလောင်းပြီးသားပဲလေအပရဲအလျှော့ပေးမှုကဒါကြောင့်ရနေပြီနော်အဲ့ဒါကြောင့်မလို့တို့သူပြောနေတာပေါ့ကိုဘကဒီလောက်တော့မှချင်းကြီးတင်းမာပြီကွာအဲ့တော့တကြံရေဦးလောင်းပြစီဆိုပြီးတော့ခွင့်ပေါင်းချောစုပဲခွင့်ပြုလိုက်မနေ့ကပဲကြည့်လေတကြံပန်းဟိုကတော့ခက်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 နဲ့အသေးအသားလာပေးတယ်ဟာပုတ်ချလောက်အောင်စိတ်ကတင်းပြီးသွားတယ်ဘာလို့တော့မလဲဘူးတော့သူစိတ်ကတင်းခြင်းလိုလိုရှော့ခြင်းလိုလိုဘာမှမဟုတ်ဘူးသူအကြံစီတစ်ခုခုလောက်ရှိကုန်တယ်ဆိုချင်ပြောရအောင်ဟုတ်ပါပါဟိုကတို့ရေလာလားသူကပြုံးမြုံလေးထိုင်ဒုံးမြောက်ကဘေးရောက်ဒါပဲလာမှာမယုံကြည့်နေဟာမင်းကလည်းဘေးရောက်တော့ဘာဖြစ်လို့ကွာပင်လေးနဲ့ဒုံးနဲ့ချက်ကြတာကွာထားလိုက်ပါလေထားလိုက်ပါလေဘာပဲတခုတော့ရှိရနော်နှွေဦးကသူ့ကိုတကြံရည်ဦးလာလောင်းနိုင်မလောင်းနိုင်ဆိုတာဒုံးမြောက်ကစောင့်ကြည့်ရသေးတာဟုတ်ငါခုနမဆိုတော့အစ်ပရက်ဆုပ်ဖြတ်ချက်ကိုတလဲရတူစိုးရင်နေကြဟောကဲထားလိုက်ပါအစ်ဖေကိုစဉ်းစားနေတာလေဟမ်မေဦးရှင်းလာမလောင်းခင်အချိန်မှာဟမ်အစ်ဖေကိုကိုကိုဘလို့ရှင်းဆိုအောင်လုပ်ရမလဲပြီးတော့နိုရီတင်စင်ထားမလဲအဲ့မှာသူရှင်းလာလောင်းတဲ့အချိန်မှာရှင်းလောင်းနေရှင်းရှင်းဦးမဟုတ်တော့ပါဘူးပြောလိုက်မှာဟောအဲ့ဒါမျိုးဝမင်းတပတ်လိုက်တာပေါ့တပတ်တပတ်မဟုတ်ဘူးတပတ်နှစ်ပတ်သုံးပတ်ရှိုက်ချက်ဟာလူအေဘရယ်မျိုးဝထားတဲ့သဘောထားရဘလို့ကြီးလဲဘလို့ကြီးလဲလုံးဝမဟုတ်ရှင်းရှင်းလေးအင်းသူအေဘရယ်အတွက်ဂရာဘန်ရှူလာပေးတာအေဘရယ်အတိမတ်ပြည့်ပဲလေအေးလေဒါပေမဲ့သူစိတ်ထဲမှာဘလို့သဘောထားလဲအေဘရယ်ကိုဘလို့ရှိလဲဆိုတာအေဘရယ်သိချင်နေအော်ပေါက်ပြီဗျာပေါက်သွားပြီလင်းစိတ်ကိုလောကဘောပေါက်လိုက်တယ်เนาะအားစိတ်ကိုသိချင်တာနဲ့เนาะကိုဆောဆောစီစီရေဆိုရမယ့်ဒုက္ခပင်လေလေအေးအေးနဲ့တော့เนาะအဲ့ဒါလည်းဟုတ်တယ်เนาะဒီကုန်လုံးကလေရေဆူထားနေရမှာလေဩအားလုံးရေစမှာခိုင်းလိုက်တော့ရှင်းရမှာပေါ့အဲ့ဒါလည်းဟုတ်သားဗျာရောရေးပါရေးပါနေမစစ်တူဟာတူပြောမယ်ဆက်ပြီးလုပ်ကြရအောင်တော့မဟုတ်ဘူးမကြည့်မလည်းဒီစိတ်ပဲကြောင်မနေခဲ့ရင်လည်းစကားမပြောနဲ့ဒီစကားမပြောနဲ့စကားမပြောနဲ့ဆိုမင်းဘာလို့ကောက်လာပြောလဲဟမ်အာမင်းတော့လည်းရှိတယ်ဥငယ်လည်းဗျစကားမပြောတိတ်တိတ်နေလို့ပြောတာအတန်ကြောက်အေဘရမ်ထွက်လာထုတ်ပါလေဟောမင်းကအဲ့ဒါကြကြောက်တယ်ဟဲ့လားဖေဟာရှေးရကြောက်တာမဟုတ်တာမာနာကွာမာနာမတောက်မပေးချင်းလို့မတောက်ပေးတဲ့အကြံနဲ့သူပေးတဲ့အကြံနဲ့ရေလောင်းမှုအကြံရတာသူထွက်မလာထုတ်ကရောက်မယ်မင်းအားလေဟွာရှုပ်ချက်ဒီခက်နေပဲဘရောက်ပေးတာတွေရောမပေးတာတွေရောအခုမင်းရေလောင်းလို့လာတယ်လေလာလာစကားတော့ခေါက်ဟုတ်ပါမလားဟုတ်ငယ်မလိုက်ရှင်ဘူးလိုက်ရှင်နေခဲ့တော့ဟုတ်ပြီဟုတ်ပြီဟဲ့လေဟွာဟမလေးလာဟမလေးလာကျန်လာအောင်လေးသိပါပြီကြာသူဟမလေးငါတို့လေမင်းကလောင်းလာလားမလောင်းလာတော့မသိဘူးဦးငယ်တော့အလောင်းခံလိုက်ရပြီဦးငယ်တနာပါလေကျအဲ့ဒါပဲကွာကြောက်တဲ့လူကအရင်သေးရဆိုတော့အဲ့ဒါပဲဟုတ်လားခုနက6အခုအဆိုးငါကဘာမှမရှိဖြင်းမြဲပြက်မြဲလောကတန်တရားကအားလုံးဖန်တီးနေပါလားဟမ်ကဲဘွားရောတို့ကလူဆိုင်မနေတော့လားရှိတော့ရှိတော့ဟုတ်လားငါရည်လောင်းမှုတင်လို့ပါ
不说说说的，我就就那这种，我就那找我妈的呀。你妈的呀，对吧？下不着那妈来了。我就就那。妈，快点，快点！我老娘出来了。乱搞鬼，乱搞鬼，乱搞鬼！对的，对的，没乱了么？那大佬没乱了嘞，我没分了。你咋乱了？一不然我拿老了嘞，没有麻痹了，老来皮皮。我知道嘞，我一不然我之前是屋里老人，所以说是拿老人不知道如何管理。乱搞鬼！哥，阿叔嘞，是那个那他们就看见吧？好的，好的。好。江北的我们现在的江北的我们现在的江北的哎呀，累着嘞！小娃不？小娃不保护，要累了吧？都等俺娘都满嘞，多劳命。这是娃呗？不偏那路，那得顾他就是是吧？嗯。多了一点没表嘞，娘。那得顾顾他就是鸡巴欧拉嘞。现在爬山路啊，没得有呀。爬山没得办嘞，小家伙们是哪里？不花钱，不变相，我们那个什么不？啊，他们说女巫啊，别死皮子，哎，满心都朝那里走了，喏，满脸都满那把气的。阿叔呢？我昨天来的娘嘛，我没么带皮，我那天弄了空飞机吧。我没么带皮，我那苦逼啊没。啊，没骗你呢，别啊，这哪不弄了？我没带他嘛嘞，你就叫俺面子得交着呢。啊，没骗你呢。这嘛嘞，就啥鸡毛钱背了吧？每天说开开开呀，就是包庇单独他的家嘞。你看欧美人、小美人了吧？我现在拿不？没嘛嘞，小家是了嘞，皮皮就啥鸡样了。我没得不了，哎，我没得不了嘛，我你这老老得苦了，啊，老板你看对耶，人家表皮也僵硬瓜，那么我过来投那钱嘛咯，要，我当年那嘛，今朝我过来嘛说，你是些嘛，我没没，我没得的，今朝马那我今朝得嘛，马那，啊，没有，哎呀，马那嘛乌诺，他等人家差啦，我，你看这里，过段安年片嘛还没有僵硬。你讲啥呢？哎，别这么这边呀，哇呀，不要你哇！朋友，啊，俺妈呢？在欧美三年大老年，还让俺带过带。哎呀，没这边带的了，我都看我们家屋，没带三妈的瓜。没好瓜好瓜，没老板的瓜，没好嘛哩。不老板姑姑的，别莫带了，集中集中。好的，家里好说嘛。没呀喽，没呀喽，俺手面比端，老板说老板，这边太过小，带没。哦，你的路小，我苦没打没小家伙。哎，对吧？哎呀，俺老弟表面说面骗你，对吧？哪里有路光？马路啊！哈，对吧？上西的里，对吧？不绕多里。没别拿过来嘛，上没别拿你的。你哪里嘛？别拿你的了，你也拿你的，不绕来比了不？哎，不绕不绕不绕你的。我们这边的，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 我
တာတလောက်ပဲတော့ဘလို့လုံးအောင်နည်းစီရောက်ပါလေ။အသက်ကကြီးပြီလေစိတ်ပဲရှိတာအဲ့လူငယ်တွေတမ်းပါလေကြည့်လိုက်ဘလို့တက်သွားလဲဆိုတော့နော်တေချာလုံးနော်ဒီမှာမလားကွာလုံးလုံးထပ်လို့လိုက်ဟုတ်ဘာလို့လဲလေပူပွားရေးထပ်လို့ဘောလေအားရှင်းတော့တယ်ဦးနော်ဟာချစ်ချစ်ကိုဖြားနေဖြားနေတကြီးပြီကွာမင်းတို့ကြီးကိုမင်းတို့မမြောက်ပေးကြနဲ့ကဲဟုတ်တာဟောတကယ်တကယ်တော့ငါကြတော့လေအသက်နည်းနည်းငယ်လုံးနေတာမင်းငယ်ပါဘူးတကယ်တကယ်တကယ်ဆက်နေတယ်ဆက်နေတယ်ဟဲ့ဒီတော့နင်မရောက်ပဲလေလားအရမ်းလာတယ်ဟုတ်ပါလေရှင်အစ်လောက်ညနာလေးတက်ချင်တယ်ဟုတ်ဟုတ်โอเคတက်ပါရှင်နည်းနည်းလေးတောက်မယ်နော်အမဟုတ်တော့ပါနဲ့တောက်တာတော့ထပ်ပါတောက်ရတဲ့ဖွေးပါမရှင်ညနာတက်ချင်တော့ရပါလေဟုတ်ကဲ့ဆိုရင်တောက်ရတဲ့ခူလာဟေးไล่ตาเลยอ๋อเจ๊ซุบมาเอ๊ะตรุบาลงกว่าอาตีนาอาตีนาอะไรมายอกกามานาดิมานาดิฮะมานาไอ้มานาอ่ะไอ้ตัวใส่ဝင်ซาวะเอ้นี่รู้อ่ะใส่ဝင်ซาจ้ะใส่ဝင်ซาจ้ะเนาะมารู้ว่าผับๆกูม้อลูกบ่รอบ้านเลยไม่ไปไหนตะเจียนยีอูแล้วไม่ลองไหนสุดแล้วตูรอมองว่าแค่ๆแค่ๆเนี่ยอ้อมเหมมองว่าอ้อมดีโหไต่ฉินในสันนาผิดบ่ล่ะลูกตูอ่ะเล็ดฤกองเตปอนี่ล่ะဘယ်သူတိုင်းမှာလဲ ဧပယ်ဟိုဧပယ်ဧပယ်ဧပယ်ဟိုဟုတ်ဧပယ်ရောင်းရတောက်ချင်တယ်ဆိုတာတို့တောင်းရောက်ပဲသိရပြီဟိုနေငါ့ကိုကြည့်ငါလည်းပြောဟုတ်ငါလည်းမပြောဘူးလေမင်းလည်းပြောငါလည်းမပြောဘူးဆိုတော့ဧပယ်ဧပယ်လည်းမပြောဘူးအဲ့တော့ဧပယ်စဉ်းစားနေရဟာအဲ့ဆိုဦးမယ်ဧပယ်ရောင်းရတောက်ချင်တယ်ဆိုတာကိုအခုဒီလိုဘယ်သူတိုင်းပြောရလဲဦးလည်းလည်းမသိဘူးတေချာတော့ထာမတကူတော့ရှိတယ်သူအဆောင်ကိုခဏပြန်လာပြီးတော့ဧပယ်ကိုအုံကြီးတိုက်ချင်တယ်ဆိုပြီးထွက်သွားတာပဲဒါပေမဲ့ဥမဲ့ကလည်းသိရမလားဟိုတွန်းနေတယ်လေတွန်းနေတဲ့အုံကြီးဒီအုံကြီးတဲ့ကြီးအုံကြီးပဲပြန်လာမယ်ထင်တာစွန့်စွန့်စားဆိုင်ဟာကြောက်ပြီကောင်ကြီးဟာကြောက်ပြီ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 မာနဆိုတဲ့စကားနဲ့ရောက်သားကြီးရဲ့အဖြစ်ကိုမခံကြအောင်တောက်ကြောက်မှာတော့ဟိုလုတ်ပြမှာပေါ့ဟာကြံကြနေတယ်ဟိုမှာဆက်လက်ဆက်ဆက်နေဟဲ့ဟဲ့ကတော်တော်
ော်လေးထိပါရနော်သူရှင်နေမှာငါဘယ်လောက်ထိရှိလဲဆိုတာငါခက်ပြီးတက်တက်လိုက်တာရှင်ပြောတဲ့အတိုင်းရှင်မန်ဉာဏ်ရုံနဲ့ဖြစ်ပြအောင်လုပ်တယ်နော်အဲ့ဒါတော့ကျမလေးစားပါဘူးအခုကျမပြောတဲ့အတိုင်းရှင်းနိုင်လားမလားနိုင်မလို့နဲ့ရှုံးတာပါပဲကြာငါလည်းပြပြလေးလာပဲကွာမင်းကအကဲကိုနာပြောဒီစေးကနည်းနည်းရရစေးမှုနော်တီဗီထဲမှာကြော်ညာထူထားတဲ့စေးလာလေးလိမ့်နေလားလာလာတီဗီမှာကြော်ညာနေကောပါလားကွာဒီမှာနာလို့သိလို့မတုံးကွာအေးအဲ့ဒါပဲအဲ့ဒါပဲနော်အုံဒီတလုံးအရင်ဆုံးရေးနှလုံးသားကိုဖွင့်ရတယ်ဆိုတော့တော့ခံရမှာပေါ့ကြိတ်ပိတ်တာခံရအောင်တော်ပါဦးလေဟာဒီမှာတကူလုံးနာချင်းကြိုက်ခဲနေရတဲ့ကြာလေကိုတူအဲ့ဒါတက်တော့ဘလို့လုံလဲတော့မစင်စားဘူးအူဒါပဲနော်အဲ့ကြပြားလဲစာသားနဲ့မနေဆက်နဲ့ဒီညတော့ကျွန်တော်အေးဝဝအေးပြစီစိတ်ချတယ်ကြီးမင်းအေးလဲဝဝအေးရမယ်အကြိုက်ခဲဒီအားလုံးပဲပြောက်စီရငါတို့အခုပဲဆောင်းသွားခေါ်တော့မှာဘာလို့နေအောင်ဆောင်းသွားခေါ်မယ်မင်းစိတ်ချမ်းသာဟုတ်ပလားโอเคငါတို့အခုအပြင်သွားလို့အေးပြန်တဲ့တွေ့ဘာပြောခဲ့ရမှာလဲဟမ်ပြောချင်ရပြောခဲ့ပြန်ရင်လည်းမင်းကငါတို့အပြစ်တည်ုံမယ်သူ့ရဲ့သားနဲ့ဘာမှမပြောခဲ့ပြန်ရင်လည်းမင်းကအပြစ်တည်ုံမယ်အဲ့တော့ငါတို့ဘာပြောရမှာလဲမင်းရဲ့အတိုင်းပဲညချားတယ်လို့ပြောလိုက်โอเคဟာတော့ကဲဟုတ်ပါဘာဖြစ်လဲဘာမှမဖြစ်ဘာလို့မလုပ်ဘူးအခုနေသွားရင်ညမအေးပဲလို့တွေ့မှာမဟုတ်ဘူးငါတို့အခုလို့ဖြစ်တာသူတို့ကြောင့်ဆိုလဲသူတို့သိမှာမဟုတ်ဘူးဟုတ်တယ်ဟုတ်တယ်သူတို့အေးရဲ့အေးကြောင့်နေမှာမှန်တာပေါ့အဲ့ဒီတည်းသူတို့စိတ်ဒုက္ခရောက်အောင်အခုကတော့သွားပြောမှာဖြစ်ပြောရမှာအေးပြောမှာသူ့ရဲ့ဒီကထုတ်တဲ့အချက်အရင်ကောင်းတယ်ကွာသွားနေအဲ့တော့ဘာလဲငါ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 ဘာအဲ့ဒါအိမ်ပဲသိအောင်ပြောပြလို့ဟုတ်တယ်ကျွန်တော်တို့ကလည်းဒီအဲ့ဒါကိုစီးတော်ပြီငါပြောပြီအရှိမကောင်းတာဒီအားထဲမှာဆရာဝန်တော့ပေါ့ဟာနော်ဟုတ်ပါဘူးဆရာနေဘာသေးလို့ယူလာတယ်သူတို့စီးကန်းဆရာဝန်သွားပေါ့ဘာသေးလို့မပြောနဲ့ဟုတ်ပါဘူးကဲတော်ပြီလာသွားမယ်လာမှာအိမ်ပဲကြည့်ပေါ့အိမ်ပဲကြည့်ပေါ့မလားဟုတ်ကောဖျားနေပြီကောရှိတော့သူချရပြီလေ။ညနေတော့ငါအုံးမင်းပါလိုက်ချမှာပဲစိတ်ပူခဲ့တာ။ဟောညနေကဘာမှမဖြစ်ပဲနဲ့ခုမှဖျားနေရတယ်။အုံးမင်းပေါ်နေကြတော့ဖျားရအောင်မဖြစ်နိုင်ပါဘူးဟဲ့။ဟိုကျွတ်တကူလုံးရေတွေရှိုးနေတာ။ပင်လေဘက်ကိုထွက်သွားတော့ပင်လေလေးတည်းအေးမိပြီဖျားရနေမှာပေါ့။အဲ့ဒါလည်းပါတော့ပါမှာပေါ့။ဒါနဲ့ညနေတော့ကလေသူ့လက်မှာအုံးမင်းပေါ်ပြုတ်ကျတဲ့တန်ရာကိုတွေးလိုက်သေးဟာ။အဲ့ဒီတန်ရာရှိန်နေလည်းဖျားနေတာမသိဘူး။ပြလိုက်တဲ့ကျင်းကသူကျင်းကိုတော့ကောက်ပြီးလို့ဖြစ်သွားတယ်။အဲ့ဒါလည်းဖြစ်သွားတာလား။တောင်းတိတ်မကောင်းကြဘူးနော်။
ဟုတ်စိတ်ကောင်းတယ်လည်းကောင်းမကောင်းတယ်လည်းမကောင်းတာနဲ့ဗျာခမရလို့သဘောပဲခမရလို့သဘောပဲရှင်ပါသားပြောတာနဲ့ဟုတ်မဟုတ်လေဟိုနေ့လေအုံးကြီးတက်ကူလို့ဖြစ်တာပါလို့ကျွန်တော်ပြောပြီးပြီလေဟုတ်နေသမောအဲ့ဒီကိစ္စကိုဒီမှလည်းဘာလို့ပြောနေရလဲသူ့သဘောနဲ့သူလေအုံးမေမတက်ပြီးတော့အုံးကြီးခူးတယ်အဲ့တော့အဲ့ရလုံးပြီးတော့ကျွန်တော်တို့လာပြီးတော့ပြောတယ်ခနောက်ရှင်းတဲ့သဘောပေါက်ဟုတ်မောင်ရတာမဟုတ်ဘူးလေဗျာမျိုးဦးရဲ့ကျွန်တော်ပြောလိုက်အောင်မောင်ရတာမဟုတ်ဘူးခမားတော့မသိအောင်ဆောင်ပြီးတော့ဝေးလေကြောင်ပဲလုပ်နေလို့ကျွန်တော်ကထပ်ရှင်းပြတာလေကဲပေါ်ပြီးတည်မရှင်းမယ်ဟုတ်ပါနေ့လေသူဘာကြောင့်အုံးမိမော်တက်ရတယ်ဆိုတာကိုပြောပြီးနေတော့ဦးငယ်အခုသူဖြားနေတယ်အဲ့ဒါပဲသဘောပေါက်နော်မာရောအေးမင်းကတော့သူ့ဘုံတနာလဲတနာစိတ်မကောင်းလဲဖြစ်ပြီးချင်းရင်ကြားရည်မလားကဲမင်းပါဆိုင်လို့ပြားနေလို့လမ်းမေးကြတာပါရှင်။ဟုတ်။ပြားနေဆိုတော့ကြီးကျယ်တော့မဟုတ်ပါဘူး။နည်းနည်းပါးပါးပါ။ခုနကဦးရလို့ပြောသွားတယ်ရစိတ်ပူနေတာတက်ပါရဲ့လား။တက်ပါပါလေ။ကျွန်တော်ဘေးရကျွန်တော်ရှင်ဖို့ဖြစ်သွားစိတ်မကောင်းပါဘူးရှင်။မဟုတ်ပါဘူး။โอ้โหบราวเบียจังก้าวมาเลยผมจะเอาพวกอ่ะอุ้มไปตัดมาจ้วงเนี่ยหลุดขึ้นมาว่ะဆိုလို့လေကျမတို့တွေတင်းလာမိတာခုတော့နေကောင်းပါတယ်မလားဟိုရှင်းကောင်းပါလေထင်လဲသွားပြီထင်လဲကျမစိတ်ပူပြီးတင်းလာမိရမဟုတ်ရည်လားမသိဘူးမမောကျွန်တော်နေမကောင်းလို့တင်းလာနေရဆိုကျွန်တော်သိနေတယ်ပြီးတော့ကျွန်တော်ကောင်းလေးလို့လည်းအပိုင်ပြောလို့မရသေးပါဘူးအဲ့ဆိုကျွန်တော်တွားလိုက်မယ်နော်မနေ့ကဘာစားမလဲဘာစားပါလဲကစားကြည့်ရအောင်လားဟုတ်ပြန်လိုက်ဦးမယ်နော်ဘယ်ဘာမှစဉ်းစားမလို့ဒီတပွဲမှာတော့မင်းရေးလဲခံရเนาะရှားပါတယ်ကိစ္စမရှိပါဘူးမင်းနဲ့ဖြတ်မင်းနဲ့ရှေးဦးလာမှုကိစ္စတော့မင်းမသိတရားပြောပေးအဲ့တော့မိုင်းကုန်းလို့ဆိုကူနီဟေးဟေးဆိုဟာမနွေဦးတော့ဖယ်ရေလောင်းလာမလားအာတိတ်ဟုတ်တာဗောဒီရုပ်တွေကစီလာချီသွားတော့မှမိတယ်မကုန်မကုန်ဟေးမနွေဦးတော့မပါဘူးအာအေးဟာသူ့ဦးလေးတွေမကုန်ဟမ်ဟိုလေးအေးပြန်မရှိလို့ဟိုကိစ္စပြောလိုက်မကောင်းလားဟာဟုတ်တယ်အေးပြန်မရှိလို့အဲ့ကိစ္စပြောလိုက်လို့ရှင်အေးပြန်လဲရိုးတက်တာဗောဒါဟုတ်တယ်ဟေးချက်ချင်းလိုက်လာလို့ဟာတကယ我被了你打的天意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 打的天
ေးပါပဲ။ဟေးမမရေအမျိုးသားအတူပဲတက်ရှိတက်မဲ့ကွာပါသေးတယ်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့မမကဟိုကရန်ငယ်နဲ့တရားရချွတ်ချွတ်လေး။ဟုတ်ပါပြီဟုတ်ပါပြီလက်ခံပါပြီ။ဟုတ်မဟုတ်ဟုတ်ပြောလိုက်ရှင်ပြောလိုက်ရေ။ဟောဟုတ်သားတယ်။ဟုတ်ငယ်ငယ်ဦးငယ်တို့ခုပြောကြရှိတယ်ဟဲ့ဟုတ်တယ်ပြောတာဟုတ်တယ်ကွာဦးငယ်ရောဒီနေ့တကြံအတွက်လုံးဝအတိတ်ပဲရှိသေးတယ်ဟုတ်ပါဘူးဟုတ်ပါဘူးဦးငယ်ကတော့အဓိကမဟုတ်ဘူးပြောချင်တာလွယ်ဖို့ဟုတ်တယ်လွယ်ဖို့လည်းတစ်စက်ပြောပေးလို့ရမလားလို့လွယ်ဟုတ်တယ်ပြောပြရမှာပေါ့ကိုတူပဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဧပြီကိုဒီနေ့ຫນွေဦးအကျန်းရေဦးလောင်းပြောင်လောင်းပါလို့နော်မနေ့ကလည်းမလောင်းဖြစ်ဘူးလေအဲ့ဒါကြောင့်မို့ဒီနေ့လောင်းပြောင်လောင်းလို့ရှိရင်ဧပြီကသူ့ကြောင့်သူပြန်ပြေးလိမ့်မယ်လို့အဲ့ပြောပေးသူ့ကြောင့်သူ့ကြောင့်ဘာသူ့ကြောင့်ဟာသူ့ကြောင့်ကလျှို့ဝှက်ချက်လေဟဲ့သူ့ကြောင့်ကလျှို့ဝှက်ချက်ဟုတ်တယ်ဘာလျှို့ဝှက်ချက်တော့ခါပါပဲလူမချမစမှာဘာလို့ပြောလို့ရမှာလဲဒီစားစားဒီနေ့နေ့လူဦးလို့တကယ်လို့ရောက်လာလို့ရှင်လို့အခန်းတကားဝါသုံးချက်ခောက်လိုက်လို့အဲ့လိုပြောပြလားသုံးချက်ခောက်လိုက်လို့ရှင်အဲ့ဒီဝက်ချက်ပြပေါ်သွားပြီလို့ဟုတ်ပြီနော်အဲ့ဒါသူချချက်ပဲဟဲ့ပြောပြောင်ပြောနော်ပြချပြချမလွယ်တဲ့နဲ့နော်ဟုတ်ပြီဟုတ်ပါဘူးနည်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 းဟမ်ရပြီဟေးရေလောက်ခံတဲ့ကိစ္စအဲ့လောက်အထူးတလည်းပြင်ကြမလို့နော်။ဟုတ်ရေလောက်လိုက်ရင်ဒီလောက်ပါလေကုန်းပြတ်သွားမှာရေဒီဆိုသွားမှာနော်တဲ့။အော်မိုင်းခွက်လေမိန်းကလေးဆိုငင်းဆကျင်နေဟောက်။ကဲဟုတ်ပါပြီ။သိပါပြီ။သိပါပြီ။သဘောနဲ့ပေါက်သွားပါပြီ။ဟိုကိုရော်လေးဖေဟာကြွလာမလားအောင်စောင့်မျှော်နေနဲ့။အာမမလေးဖေဟာကြွတော်မူပါလို့ဟုတ်ပြီလား။ကဲ။စောင့်ဘူး။ဘာလို့ရှိ?ဆက်ပြောင်း။အဲ့ဒါတော့အထင်းမှရှိမှဖြစ်မှာ။ဟုတ်တယ်ဟုတ်တယ်ဒုစရိုက်လာမာယီဟဲ့ဟဲ့ဘာလဲကြာရည်ရောင်းရလို့အာမမမမလေးမလေးဟဲ့ဟဲ့မလေးကလိမ့်ပါလေဟိုအခုဒီချိန်ကနေတော့လေခုပြပါကိုတော်လေးတွေရဲ့နော်တောင်းပါနဲ့မနှောင်းနဲ့ဘူးနှောင်းနဲ့ဘူးဂျင်းရတာဘယ်နေရောချိန်ခါရွေးနေတာအချိန်လည်းမရဘူးနေရလည်းမရဘူးဒီနေ့တော့ထွန်းချန်နေတယ်လေနောက်တနင်္လာတိတ်တလုံးလုံးတိတ်တလုံးတယ်ဟုတ်တယ်နောက်နေ့တနင်္လာဆိုဟဲ့လိမ့်ပါတယ်မောင်လေးတို့အဲ့ဒီသူတို့ကြံရည်ဆိုတော့ကိုခွင့်ပြုတဲ့ဆောင်မှာအသေးပဲရှိရမယ်။ဟဲ့။အဲ့ဒါမနှမလာနော်။နောက်လာလာလား။နောက်ကတနားဆိုရပြလေးမှာဆင်းနေနေကွာတို့လည်းဆောင်းနေတယ်နော်။ဟုတ်ပြီ။တိတ်တော်ဘာလို့လဲလိမ့်ပါလဲ။တတ်တတ်ကြလာတော့ဘေးဆောင်းနေမယ်ဆောင်းနေမယ်မျိုးအမြန်လို့ကွာသူတို့ငါတို့ချိန်တိုင်းအချိန်တော်တော်ကြာနေပြီပြီးပါပြီကွာဒီကပြီးပါပြီဒီနေ့တော့ငါရဲ့မာနောက်သက်ကုန်ဆန်းတော့ကြာပြပါပဲဖြစ်မယ်နော်မပြလို့လည်းမရဘူးလာရပါစေမယ်ဆိုပြီးငါကိုယ်တိုင်ကတိပေးထားတာနော်ဒီပါဇက်ကြီးကလာလာဟုတ်ပါဘူးတောင်းမယ်နေပါကွာဟိုဒီကောင်လေအခန်းတကောငါမခောက်ချင်ဘူးသူမင်းကလည်းခောက်သွားတယ်နော်တောင်းပါပါခင်ဗျာအရှာရဲငါလည်းလိုက်ညသေးတယ်ကွာနော်တခါသေးလေးမခေါ်ပဲအနာပါနာနဲ့ထားခဲ့ပါဟုတ်ရတယ်ရတယ်အော်โอเคဟာဟာတော့လူကြီးလားยาเต็มเป้มามาเดี๋ยวเราดูว่าไงโหไล่จ่าอูซูมาไล่เลยโอ้โหตะเงินจีนซูเลยตะยูนี่อ่ะฉีดได้ล่ะโหครับครับโอ้ฉีดนี่แย่ก็แก้แค่เอาเว้ยนะช้ําเว้ยช้ําเว้ยดีอ่ะไล่แล้วไล่มาครับเอ๊ะพี่ไม่รู้ล่ะดิฮะตัวนั้นမောင်လာကျွန်တော်အဲ့ရမထားနိုင်ဘူးခင်ဗျာပြန်လာပို့လာ။ဟောတက်တော်ပါပြီ။ဟိုစားချားရဟိုကြီးကျယ်ဖြစ်တာပါဘုရား။ညငယ်ချင်းတွေဆံကိုခေါ်လာစစ်တို့လိုက်တယ်။တက်တော်ပါ။အဲ့ဆိုဆားရောပေါ့။ဟောအနာလေးဟိုမနေ့ကလေးဟိုစေးတော့ဆရာရှိရဆိုကော်ဖီနဲ့မိုးနဲ့စားတာတော့ပိုက်ပြည့်တယ်။ Sorry
ရှင်းစီမှာရှိရဖျားရရှင်ကြီးလောင်းရှင်နဲ့ဆက်ကြောင်းထွက်ပြေးကုန်တာချင်းနဲ့ကောင်းပါလေဒီမှာတော့ခုချိန်လေးတကြံရေးဆောင်ဘာမှမမသိသေးပါဘူးမစားအောင်ဆိုရှင်ကြီးကြားလိုက်မယ်နော家忙他妈的断路。哦，谁说我一说你太穷了没听见？哦，家忙他妈的断路，不怎么断嘛。啊，第二天没断嘛不？那谁都话五里路的，平满的时候没来钱就了。都，这要推着，没断没断嘛来着，把这都断进来了。哦，超那家路线，家忙他妈断的走路哩，啊，断进来。哦，我没跟你调的是吧？你说哎，别个路边的没搞进来。你现在不搞那个，怎么调这边 AC 的内件呐？这边买了没内件呢？这边的，调的是了，这前年是了，要家里的奶奶到山里的西家了，没等到进来。比如南小大路没有呢，我三街里的街边阿比这边烂多嘛？好了，哦哦，阿叔，今要来补兵买家嘛不呢？哎呦，这车标给了。哈，一百啊，滴滴悄悄我标给了不管，明明滴的工程不耐我标给了，他家里家东街靠来了，六万七千八八的也没，一路标给了，好的，我让他干给的呀。哇，苦苦了软呢。慢点，只能弄先打着吧。他长得很粗长的是吧？一个地方。哎呦，一个爬山楼上的是吧？一个地方的。好，因为，是吧？就是那天那木屋那个拆盖的哈，没盖的，你让别人的。他就是一辈子都没丢的，不然我有谁不帮我抓了呢？哦。这么多了，一百五十毫米，这么太多了，人家两百不差不多，这你们杭州说，可都没有两步了，哎，那标自家标的多啊，我之前一个八万钱买的，五个，我都老年人来帮咱们标了，对吧？我今天晚上二那个八人家也没，我们老年嘛，户外看嘛，那吃来的嘞，一边看嘞，不都嘛不对，俺来票我都出几年，出几年，哎，俺是伢的，后俺老新伢的，来一百五年，新伢的，比较新老的，俺你看，哎，还有多少？看那牛，看那牛，不老老皮嘛的，哇！没啊，这江阴屋子那里，老奶路啊嘞，不他妈偏啊，老开的路啊嘞，不他妈偏啊。哎，没苦不劳苦，一老开一百米往里，喏，不苦钱嘛，都大老外送来嘞，我一老开我天天打打，天天苦吃瑞嘛老苦。好的，没你了到，一百啊，保证有米往喏，但我们啊，弟弟呢，吃地多了，别的那，嗯，鸡，嗯，哎呦，我那马路高嘞，哎，马路高嘞，大马路嘞，没上过，没哪样地啊，喏，这个。你都哭了些，我们那没路的要下路面了，爸妈们啥的，是吧？后面都快被打的，马路白啥的，关门。OK， 爸妈们啥的，来给，来了。什么？汽油车都进来了，你给。我到到到，我们来了。哎，你给。
ားတဲ့ရည်လေးအကြီးလို့ထင်ထားတဲ့ခါနေရည်သေးသေးလေးဖြစ်သွားဘာလို့လဲဘာလို့လဲကြက်ကနာကိုပြောတာကြက်ကနာဒီတစ်ခါတည်းမှာသေးသေးလေးလို့ထင်ထားတဲ့ခါနေရည်အကြီးဖြစ်သွားတယ်ငါပြီးလေပြီးတော့လောကကြီးမှာပြီးပြီလို့ထင်ထားတဲ့ခါနေရည်ဘယ်တော့မှမပြီးတော့ဘာလို့လဲဦးငယ်ကတန်တရားကိုပြောနေတာကဲပါဦးမေကျွန်တော်ဘယ်ကြေးတာလူခေါ်ရမှာလဲတရားနာနေရလဲမို့လူရင်းကိုပြောတော့ဗျာဒီမှာညစ်နေရတယ်မပီးဘူးလို့ထင်ထားတဲ့ခါကြီးရတယ်ကဲတော်ပါတော့ဦးမေဟာတော်ပါတော့ဂျန်ကကျွန်တော်ပဲဖြတ်ပြောလိုက်တော့ပြောစမ်းပါပြောစမ်းပါဒီလိုဟေးဒီလိုအခုငါတို့လမ်းမှာဒီအေဘယ်နဲ့တွေ့ခဲ့တယ်ဗျာဒီခေကငါ့ကိုရေလောင်းရင်းနဲ့ပြောလိုက်အချင်းနေရောက်ဖြစ်သွားတဲ့ကိစ္စအတွက် तू ကွင်းလွတ်ပါတယ်ဟေးကွင်းလွတ်ပါဟေးဟာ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 ငါစိတ်ကြီးနေဆိုဒါမကြက်နဲ့တော့ဒါအေဘယ်စိတ်ကြီးရမှာအတိဆုံးငါဘာမှတော့မပြောဘူးလို့ကွင်းလွတ်တာဟောတကယ်ကွင်းလွတ်တယ်မယုံဒီကောင်တွေမင်းဒီကောင်ဟုတ်တယ်အဲ तू ကပြောလိုက်သေးတယ်ဗျာအဲ့ဒီအတွက်ဘူးတဲ့မင်းကိုကိုရဲ့ခုထပ်ပေးတဲ့အနေနဲ့တောင်ပြင်မှာနှစ်ခင်းဆက်နှစ်နာရီနှစ်ယောက်တည်းလမ်းရှောင်းနေတာဟုတ်ကဲ့တယောက်တည်းတယောက်တည်းတယောက်တည်းဘာနိုင်ကလေးဟုတ်ရဲ့လားဩမင်းကဝါဟုတ်ပါတယ်ဆိုနေမှာပဲမင်းတောင်ပြင်မှာတွေ့တဲ့အခါကျမှလေမင်းပြောချင်တဲ့စကားတွေခံစားချက်တွေတော်ဝင်ဒီဝင်လာဒီဝင်လာဟောတာဟောတာဘာသူဘာကြောင့်ဒီလိုကိုရင်းပေးလာမသိဘူးဟုတ်ဟုတ်ဘယ်ပြောရမှာဘာဖြစ်နေတာတော့ဟုတ်လေဟုတ်မအားလို့ပြောတာမင်းမယုံဘူးဟုတ်ရှင်ရှင်ရှင်လေဦးအဲ့ဟိုသူတော်မျိုးချင်းကမနေနိုင်ဆက်နေနိုင်ဒီကိစ္စကလည်းရောက်ခဲ့အဲ့ကျွန်တော်တော်လို့မရတော့ဘူးဘာဖြစ်လို့လဲဘာဖြစ်လို့လဲဟိုကျွန်တော်ဟိုဖို့တယောက်နဲ့ကြောက်မော်နမောက်ကိုပေါ့ကျွန်တော်ပြီးပေးလိုက်ပြီဟာဘာလို့မပြောလဲမနေ့ကရှိတော့ဦးနဲ့ဟာအဲ့ဒါမင်းပြန်လာတော့ဘာလို့မပြောလဲဘာလို့ပြောတော့ကျွန်တော်လည်းချက်ချင်းလိုက်ပို့ပေးလို့တော့အစီအစဉ်တော့မရှိသေးပါဘူးဒါပေမဲ့ဟိုအေမီလာကကျွန်တော်တော်တော်စိတ်တူသွားတာဆိုတော့ဟိုမင်းတို့ပြောဆိုတော့တနေ့ကောင်ကတော့ထွက်ပြေးတော့မှာမဟုတ်ဘူးဆိုပြီးတော့ဒီတိုင်းတိုင်းစဉ်းညင်နေမဲ့သားကိုတပတ်သားရဲ့အခက်အခဲကိုကူညီလိုက်မယ်ဆိုပြီးကျွန်တော်ကြောက်မော်တော့တိုက်ပို့မယ်ဆိုတော့ခေါင်းညိတယ်လို့ပြောတယ်။ဟာအဲ့တော့မင်းကမဆက်လို့ပြောလို့ပါလို့ပဲ။ဟာလို့ပဲ။တော့ငါဦးကျွန်တော်ဘာလို့ရမလဲ။ဟမ်ဦးမငယ်နဲ့တော့ဗာဦးငယ်လည်းကြီးသွားပြီ။ဒီမင်းတခုပဲစဉ်းစား။မင်းဗာလည်းကြောက်မော်တော့ကိုသွားမလား။တောင်မြင်မှာနှစ်ယောက်တည်းလမ်းလျှောက်မှာ။အဲ့နောက်ကမင်းတခုယူဒါပဲ။ဟုတ်တယ်။တခုတော့လုံးမရဘူး။ကျွန်တော်လည်းအာရှုပ်ပုံညာ။အဲ့တော့ရှုပ်လေဗျာသိချင်အောင်ပြတော့ဘသူစီမံသွားတော့ဟာအဲ့တော့ဦးငယ်တော့နှစ်အောင်လုံးသွားလိုက်ကျွန်တော်ဖြားပြီးတော့အဲ့ရတဲ့လဲနေပြီးတော့ဘဲမှမလာဘူးဦးငယ်တော့ပြောရတာဟုတ်ပြီပြောပြောပြောလုံးကမတော့ဘူးအော်ဖေးရဘယ်လိုလုပ်လဲအဲ့ဒါပဲဦးငယ်ကတော့ပြောသလိုကပြီးပြီလို့ထင်ထားတဲ့ကိစ္စမပြီးဘူးဆိုတော့ဒါလည်းပြီးတော့အကြီးကြီးကနေတင်းတင်းလေးပြည့်တယ်တင်းတင်းလေးကလည်းအကြီးကြီးပြသွားပြီခုဘရာဘရာသူအမိုင်ဒီလိုမှာပါဒီမှာဒီပြောစရာလေးရှိတယ်ကျွေးရမှာနော်ဒီဒီနေ့ဒီနေ့ဒီနေ့ကိုပြောပြပါလို့ပြောပြလို့မရှာလဲပြောစရာရှိတာပြောပါဟုတ်တယ်ဒီနေ့ကပြောစရာရှိတော့ပြောလိုက်တော့ဒီဒီနေ့ရဲ့အချင်းအသိရှိတာမဟုတ်ဘူးရစ်တွေတက်နေကဲ1 2 3တက်မပြောပါဒီကိစ္စနော်မချင်လာကြလို့လည်းမချင်လို့ဘူးဘုရင်မင်းနေဒီပြောလိုက်တော့ပြောမယ်မသိရဲ့ဒိတ်ဆမ်းပါဟိုဒီလိုမှာမတူပါရဲ့ဟိုဘုရင်ကဒီနေ့မတူပါရဲ့တောက်မှာမှာတော့ဒီစားချိန်ထားတယ်ဟုတ်တယ်အဲ့လိုကျတော့အဲ့ကိစ္စပြတ်သွားပြီ။ဘာဖြစ်လို့လဲဒီကိစ္စ။မပြောဘူးလို့ပြောနေတာ။ဘူးသူဖြားနေ။ဟောဦးငယ်လည်းမပြောတော့လည်းမပြောဘူး။ပြောမဲ့ပြောလည်းဒုံးတည်။ဟောအရင်ဖြားနေလား။ဘယ်တော့မှပြေးရမလဲ။ဟုတ်ပါဘူးဒီလိုပါ။အဲ့တော့အခုအဲ့ဦးငယ်လည်းဦးငယ်ကလည်းဟိုဓာတ်ပိုင်းနဲ့ကြောက်မောက်မှာတော့ဒီကိစ္စပြတ်သွားပြီဆိုတော့ကျွန်တော်ပြောပါဦး။ဟောကြောက်ရတဲ့ဟိုဖောက်တော်မှလည်းမနေ့ကသူဖြားချင်နေလဲပုံမဆိုးလို့အော်မတော်တော့ဘူးလားပြောရုံလို့ဟုတ်တော့တယ်ဒါပေမဲ့အခုမိနေပြီးတော့သူထပ်ပြန်နေတာပြောရဲဟုတ်လားဟုတ်အဲ့ဆိုတင်းလာမင်းနေလို့ပြောပြပါနော်အေးစကြပြောလိုက်မယ်နော်ဦးဆုံးပြောလိုက်ဟုတ်အဒူကိုတေဟုတ်မလို့နဲ့နော်မင်းကပြဿနာကိုအစာဆွဲထုတ်ပြီးငါတို့ကိုရှင်းခိုင်းပြီးတော့မင်းကပင်တယ်ပင်ကတိုင်းလာရှုဟာတကယ်အေးရအေးကြောင်ပဲနော်ဥက္ကဘာလဲပြကျွန်တော်လည်းအဲ့လိုအေးရအေးကြောင်ဖြစ်ချင်းလို့ခေါင်းနေအရှုံးမခံချင်းလို့ဥက္ကတို့ရှင်းခိုင်းလာတာလေပြီးရောမလားအေးမင်းအခုပြီးပြီလို့ထင်တဲ့ဟာမပြီးဘူးဖြစ်နေဟာဘာလဲမပြီးခဲ့ပြန်ပြီလဲကွာဒီလိုကွာငါတို့အေးဘဲစီကိုတွားပြီးတော့အကျိုးအကြောင်းပြောပြတော့ तू ကပြေလဲမလို့လို့နဲ့မကြေမလဲဖြစ်နေအဲ့နော်အဲ့နဲ့ဘရောက်စီကိုတွားတယ်ဟောသူကြတော့အေးစီပဲဗျာခွင့်လွတ်ပါတယ်တဲ့နော်မင်းနေမကောင်းရဲ့ကြီးနဲ့လေသူ
ตัวเนี่ยเนี่ยเอาไล่ปูมาอ้าหน้ารู้สุบีไล่ปูไข่ปูเราลาเปียวมรู้เด้เนาะคุณนี่ไม่กล้าสุดเราเลยตุตะเรนลาไม่บ่าวเมเด้อะล่ะอะล่ะชั่วกว่าไอ้น้องงาบาซะดอเอาไปเสี่ยวเยอะแต่มากว่ะอีเปรติตัวเราอีเปรติเตี้ยว่ะล่ะว่ะเราจะโอเคอะไรไม่รู้อะล่ะไอ้น้องงาบาซะดอเสี่ยวเปียวอยู่ว่ะงาเราเอาสุเมนเปียวไข่เนี่ยแต่งาเราอีเปรติตัวเปียวเลยอีเปรติยังตัวเปียวเลยอีเปรติยังตัวเปียวอีเปรติเตี้ยว่ะเองาเราอันน่ะเปลี่ยนเล่ပြီးတော့ဘယ်တော့စီလဲပြောလဲပြောဘယ်တော့ကโอเคခွန့်လို့ရေအဲ့ဒါအဲ့ဒါအဲ့ဒါအာအဲ့ဒါဆိုမင်းတို့လည်းအကြီးလွဲပြီဗောဘာလွဲတာမင်းတို့လည်းဥငယ်ဥငယ်လည်းလူကြီးတောင်လုံးပါပြီးတော့ဘတောက်ကနင်းနေနေနာဘတောက်စီကိုယင်ဝင်တွေ့လိုက်ပါလားဘတောက်စီယင်ဝင်တွေ့လို့အခုဒါမဲ့โอเคဆိုရင်ဒီပရက်ကိစ္စကိုဖျက်ဆီရမလို့တော့ဦးလေ12နိုင်တောင်ပြင်โอเคဗောအခုမင်းတို့เอเบรสီယင်သွားတော့เอเบรလည်းတင်းအခုဘတောက်ကလည်းโอเคဆိုတော့ငါဘာမှဆက်လို့လို့မရတော့ဘူးကိုယ်လူကြီးတောင်လုံးပါရတာနဲ့ဗျာလူလွယ်လေးကိုရှုပ်အောင်လုပ်နေကြဟာဟမ်ရှုပ်အောင်လုပ်ဟဲ့လားရှုပ်တာငါတို့မဟုတ်ဘူးမင်းမပြတ်သားလို့ဖြစ်တာကျွန်တော်ဘာတွေမပြတ်သားလို့ဒီမနွေဦးမာတူမင်းအေးပဲဆိုတဲ့စိတ်နဲ့ရန်ကုန်ကနေချောင်းသာတီရောက်လာပြီနော်ဟုတ်တယ်လေဟေးငါတို့မှဗရောက်ပင်ကိုရှစ်ခိုးရတယ်အုံးမင်ပေါ်တက်ရတယ်ဒါမှမင်းကြောင့်ရတဲ့တန်ရမင်းခုနပြောတဲ့စကားတော့လွန်သွားပြီနော်ကျွန်တော်ဘာလုံးလုံးလဲဥငယ်ဟာကျွန်တော်ပြောတော့ရှင်းရှင်းလေးပဲလေဥငယ်တို့လွဲတာလေကျွန်တော်ထောက်ပြတာကျွန်တော်ပြောတော့မဟုတ်လားဟိုဘတော့စီသာအရင်ဝင်လိုက်ဘတော့ကโอเคဆိုရင်အေးပရက်ကိုပြောစရာမလို့အေးပရက်ကျွန်တော်ပို့ပြီးတော့မုံမပွားတော့ဘူးပေါ့အဲ့ဒါကိုပြောတာလေအဲ့ဒီအလွဲကိုထောက်ပြတာလေဒီလွဲတာလေငါတို့လွဲတာမဟုတ်မင်းလွဲတာအေးပဲလို့လို့ဘတော့လို့လို့နဲ့စိတ်နှစ်ခုနဲ့မင်းဒီဟာဖြစ်ပြီးပြာများနေတာလေမင်းမဲတော်ပြီးရောက်နေဘူးချောင်းသာတကြံဆိုပြီးလာတယ်တကြံဆိုတာလည်းဘာမှမသိရဘူးချောင်းသာဆိုတာလည်းဘာမှမသိရသေးဘူးခုချိန်ထိတစ်ချိန်လုံးမင်းကိစ္စတွေပဲငါတို့လိုက်ရှင်းနေရတယ်မင်းလည်းမင်းအေးရအေးချောင်းကိုရှာငါတို့လည်းငါတို့အေးရအေးချောင်းရှာတော့မယ်ဒါပဲเฮ้ยเฮ้ยเฮ้ยฮะมาบามาหลุเลยกว่าเอ้ยอ่ะเอจังเอ้ยอ่ะเอจังชาเอ้ยอ่ะเอจังบาเลยกว่าตุ้ยเอ้ยอ่ะเอจังชาเนี่ยล่ะพี่มารู้คุณนี่แมะเลยฮะโอเคไปซะโอเคเจซุขึ้นมาเลยเจซุขึ้นมาเลยเจ้าจะมาเลยนี่เลยเวลาที่นี้เจ้าว่าบาบาอยู่น่ะใช่ป่ะเนี่ยจ๊ะเจ้าพี่อ่ะเตียะตะบี้รอไอ้ซีซันน่ะปักกันเนี่ยสมมุติเตียะตะบี้รอปูซาไปอสิมันเนี่ยไปช่วยได้เลยอ่ะนี่แหละဆိုရင်လည်းပလန်လေးနဲ့ထပ်ချားနေဦးမယ်နော်။ဟုတ်ပါ၊ကြားပါ၊ပေးစားပြီးရော။မင်းကခုနကရှိခိုးနေရ။ဟိုးဝါ၊ကြောက်ဆောင်ပေါ်မှာပြားလေးလေး။အရမ်းတကူကြည့်တာ။ဒီဘက်မှာရာသွင်းရှိရတယ်။ရေဘလောက်ပဲကြီးကြီးအိပ်ပြားပေါ်ရေမရဘူးလေ။အဲကြောင့်ဖျားရှိခိုးပြီးကြောက်နေ။ဟုတ်ပါ။အခုพี่อ่ะเจ๊เนาะตะมารู้ด้วยอ่ะพยาต่าเลยเอ้ยพยาพยาเนี่ยมันน่ะอ๋อไม่บอกอูพยาตั้วไม่รู้หรอกบอกอ่ะว่ะอ๋อชื่อพยาตั้วไม่รู้เอปรลาล่ะนะลิจ้ะคนละลาลุเหมี่ยวล่ะอ่ะจ้ะว่ะแหละโอ้เล่โหว่ะพยาสอเล่โหเยซูยินเนี่ยไม่ตื่นดอกอูล่ะโหไอ้ห่าตาเลยเอปรลาเลยเยซูยินเนี่ยเอมาบ่ว่ะไอ้นี่ตาเล่มั้ยลิဟုတ်တယ်ဟုတ်တယ်ရှင်ပြနိုင်တယ်ဒါနဲ့ဘယ်တော့မှရှင်ပြပဲเนาะဟောဟုတ်ပါတယ်ဟိုတယောက်တယောက်တော့ပါဟုတ်ပြီအဲ့ဆိုလို့ရှင်ဘုရားမှာရှင်နဲ့ဒီမှာနှစ်ယောက်ကြည့်ဘုရားရှိခိုးမယ်เนาะအခုရှင်နဲ့ဒီမှာပြောရတာနင်းနဲ့ဆက်ဆံရပြောရတာဖြစ်တဲ့အတွက်ခြားလူဘာမှမပောင်းเนาะဒီခြားမလဲရှင်အဲ့ဆိုရှင်ဘုရားမှာဆောင်းဒီမှာအင်းကြီးတားလဲပြီးပါတယ်ဟုတ်ပြီခဏလေးခဏလေးရှင်အင်းလေးကြလာလဲမလားโอเคโอเคSorry, huh? Yeah, man.
တော့ဖះရောက်ရင်ဘာလုပ်မှာလဲဟမ်ဖះရောက်မှာတော့ဖះကတော့မှာပေါ့ဩဟုတ်တာဩကျွန်တော်မေးချင်တာအဲ့ဒါမဟုတ်ဘူးဟိုဖះရောက်ရင်လေဟိုဖះရှစ်ခိုးမှာလားအပတိစိတ်မှာလားဟိုတရားထိုင်မှာလားအဲ့လိုမျိုးမေးတာပါဟိုပတိစိတ်မဲ့ဆိုရင်လည်းဘယ်နှပတ်စိတ်မှာလဲဟိုတရားထိုင်မဲ့ဆိုလို့ရှိရင်လည်းဟို15မိနစ်လာနိုင်ရောလားတနင်္ဂနွေလားဟိုကာတာတွေပါလေရှုမဲ့ဆိုရင်လည်းဟိုဘယ်နဲ့ကြိမနှခေါက်ရှုမှာလဲအဲ့ဒါကိုမေးတာပါကိုနေဦးကဘယ်လိုဖြစ်စင်ဆုံးလို့လဲဗျာအော်အော်မဟုတ်ဘူးကျွန်တော်ဟိုချောင်းသာဆိုလေလူတွေအပြော်လာကြရဆိုမဲ့ဟိုဖះတရားမမှုပဲဖះကတော့တယ်ဆိုတော့လဲလေဟိုအ ਨੇ ဆုံးတော့ဟို9ဝတိလားလောက်ခံပြီးသေးချာကတော့ရင်ကောင်းမယ်လို့ကြံပေးမလို့ပါအဲ့ဆိုလေအဲ့ဒီတိုင်းပဲပေါ့ဟိုကလေးကျွန်မဖျက်ရှိကိုလာအောင်မနော်ဟုတ်ကဲ့အခါအာ sorry သူဖျားရှိခိုးပြီးပဲပဲသွားလို့စီစီရှိလဲဟိုဖျားရှိခိုးပြီးလို့ရှင်တော့တခုသွားစားမလားလို့ဩဟာတို့မသိကျွန်တော်အစားမဘာမှစားမလားပါဘူးဟိုတကယ်ချင်းနဲ့ထမင်းစားလာလို့ပြီးတော့လေဟိုဖျားရောက်တော့လေအထိတ်ထန်လေးအေးဆေးဝင်မလားလို့ကြားပါလေအဲ့ဆိုလဲဒီမှာဖျားရှိခိုးပြီးလို့ရှင်စားတော့ဆိုင်မှာပဲစောင့်နေလိုက်မယ်လေไปเจอแล้วพี่นี่คุณน่ะเนี่ยตลอดยินนี่อ่ะคือว่าเราเตียถ่ายอยู่แล้วนี่มันได้สึกกูผ่องเลยคุณชื่อชื่อเนี่ยอ้าวเปลี่ยนมาขึ้นมาอ๋อโคปิเลยอ้าวสุดแล้วไอ้เปลี่ยนเตียแท้ขึ้นเนี่ยอ้าวแม้เปลี่ยนไปต่อมั้ยเนาะพี่อ่ะสุดแล้วนะWe'll be right back.
မလို့အစင်ပြေခဲ့ကြရဲ့နော်အေးလမ်းဒီမှာမလို့လမ်းလေးလျှောက်ဖို့ခိုင်းရင်ကုန်ပြီတည်းလေအရှင်ကုန်ပြီတော့လေချီနှိုးစရာလေးတွေကြောပြကြောပြကြောပြအမလေးမိုင်းခွန်ရဲ့ရှင်ကုန်ပြီချီနှိုးဖို့နေနေတာလေသူပြောရဲ့စကားတခေါ်နဲ့နဲ့ဘာမှအောင်ဆက်မပြောလိုက်ရအောင်သူပြောစကားတခေါ်နဲ့နဲ့အမလေးကြားကြည့်လိုက်တဲ့အဲ့စကားတခေါ်နဲ့ကြောပြကြောပြကြောပြသူပြောနေတယ်အမလေးပင်လဲစားရစားမိပြီဖိုင်းနာလို့တဲ့ဟာဘာဖြစ်နေတာဘာဖြစ်နေတာဖိုင်းနာလို့အေးဘယ်ရဘာမှမနေနိုင်ရပြီဆိုပြီးချီနူးလိုက်ရတာဟာဟောပါဘူးရောဖောက်ရပါလေဖိုင်းနာလို့ခရရရရရပါအောင်ဆက်စကိုလို့မောတာဟုတ်ပါဘူးဘာလို့ဖះရှိခိုးနေအာရုံရလို့တတ်တော်မတ်တမကားလာတယ်အကုန်ရွတ်နေတာနည်းနည်းကြာသွားကြောက်တဲ့စောက်နေမှာဆိုလို့တော့ဖះရတယ်ဒီကိုတဲမှာအမြန်ပြေးလာလို့ပါဟုတ်ပောက်လေWhoa!
没有那个让你叫我的妈没关系。ไม่ต้องไม่ต้องสิสิแกเนาะเมียวเนี่ยเดี๋ยวตะโกนเลยคุณเนี่ยมันญาติบุญญาติบุญก็มาไล่เปียวมาไล่เปียวกูเร็วเผ่ตัวเลยเร็วเนี่ยบ่ต้องเนี่ยจ้องมองมาเว้ยตัวดิกูเว้ยเอ้ามูกูเว้ยมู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 เนี่ยอย่ามูอย่าจ้องน้องๆพี่เนี่ยเดี๋ยวเอาอะไรมาก็ซวยตาล่ะมันได้ไม่มีล่ะเดี๋ยวจ้องแล้วไม่จ้องโอ้แล้วไม่ซวยกูเนาะทีนี้ซะมาเปียวให้มาพี่กูเปียวมาพี่มามารู้งาซ้อมอย่างนี้เปียวล่ะเร็วเนี่ยบ่ต้อง
ไม่เอาหนามุบอกคุยกับอยู่กี่อ่ะหนูเนี่ยไอ้เพื่อนจะมาเสียแต่เขาเสียแค่สี่วันสุดท้ายไอ้เพื่อนเราไม่เจอแล้วปุ๊บไอ้เพื่อนเจ้าผมอยากสู้อีไอ้เพื่อนเนี่ยเราเนี่ยพักผิดกันอยู่แกไปไอ้เพื่อนเราจะกงหนังพ่นเบียวอะไรดอกไอ้เพื่อนเนี่ยเราก็โอ้ชะเดนจ้าเลยอ่ะแต่ทำไมทุกทีอ่ะเสียมีลูกหลานอ่ะไอ้เสียใจมึงอ่ะทีนี้อะไรช่างหลานเลยไปลูกไอ้เพื่อนเราว่าจะมาจะเอาอุ้ยเอ๊ะ เลยว่าจ้าล่ะทีนี้มีบ่มวยมาไอ้เพื่อนเราตุ้นโลเซนน่ะเที่ยวไปบ้านแม่ลูกคุณแม่จะรวยช่างตัวน้องกูช่างกูพ่อแม่ไปแล้วกูจีบเพื่อนตัวอยู่ตีกูกว่าใช่ไหม พระเจ้าเนี่ยหนุ่ยอยู่เนี่ยเจ้ามองหน้ามาตัวเลยเลยสุดาเอเบ้อตีเบ้ไรเอเบ้พาไปเจอหนุ่ยอยู่สิกูมาแต่ส่วนที่กิจสับปีว่าไหมปีว่าไหมที่ลูกกับเบี้ยไรด่ามันปีอู้มันปีเนี่ยเบี้ยอู้เจ้าหน่วยยังไงหรอพ่อเราชกกูมั้ยอ่ะเบี้ยไงเบี้ยไงหนุ่ยอู้อ่ะเอเบ้ใส่เนี่ยดีอยู่ยาวเลยเขาดีดีดียาวดอเอเบ้อ่ะไม่เคยใส่เนี่ยมูจีเลยกว่าดาวสันสิ่งอาพีเอเบ้อ่ะยูด่าเลยไม่น่าโว้พระเจ้าก็จะ
ဟုတ်တယ်ကဲဦးငယ်ဒီကိစ္စကိုຫນွေဦးသာသိဘယ်လိုလုပ်မလဲဟုတ်တယ်ကျွန်မနဲ့သူနဲ့ရှင်ပြန်မှုရှိခဲ့တာမှန်တယ်ဒါပေမဲ့ကျွန်မရှင်ပုံမှာထားခဲ့တဲ့စေတနာရှင်ဘယ်လိုဖြစ်ခဲ့ယူနန်းစကားတွေလာပြောနေတယ်ပတော့။ဒီအဲ့စေတနာဆိုတာတွေကိုစေတနာလို့ထင်ခဲ့မိတာ။ငါမှားတာ။အခုငါမှားအောင်ငါတိသွားပြီ။စက်မားနေဦးမယ်ဆိုရင်ဘာလို့မိုက်တယ်လို့ဒီလောကကြီးမှာရှိမှာ။မင်းစေတနာဆိုတဲ့အဲ့အကြည့်တွေစေတနာဆိုတဲ့အကြံတွေကငါ့ကိုစိတ်တို့ကအမျိုးမျိုးရောက်ဘေးကျန်နံကျက်ဖြစ်အောင်တွန်းပို့တဲ့စေတနာတွေကမထင်မထားဘူးကွာမင်းတို့အနိုင်ယူဖို့အတွက်ငါ့ရဲ့အားနဲ့တဲ့စိတ်ကိုမင်းအသုံးချခဲ့တာအရမ်းအံ့အောင်မဟုတ်ဘူးရှင်ကျမအမှမဆွဆွဲပါနဲ့ဆွဆွဲနေရမဟုတ်ဘူးငါမှန်တရားတွေပြောနေတာအဲမိန်းကလေးတယောက်ကငါ့ကိုအသုံးချတဲ့နိုင်အသုံးချလှည့်စားခြင်းနဲ့လှည့်စားမှန်ခဲ့တာတော့ဒီကောင်မသိတော်လိုက်လို့တော့သိခင်မကြည့်တော့ဘူးမေဘောင်ကယုံကြည်မိလို့အဲ့လိုဖြစ်သွားတယ်။အေးမာယုံကြည်မှုကိုဒွေသုံးသားလုပ်တဲ့ငါပေတော့မှဖွင့်လို့တတ်ဘူး။ဒီခုတော့ကောင်းတော့ဘူး။မင်းရဲ့စိတ်ကိုစောစီးပြီးသွားတော့ငါအယူဖြစ်ချင်နေတူသွားတာပေါ့။ဒါကငါ့ကိုနောက်ပေတော့မှမပတ်တတ်နဲ့။တခုထပ်ပြောခဲ့ဦး။ဘင်းကြည့်ဦးတဲ့ခေါင်းရိုက်ခွဲလို့ဒီနေ့ဒီချိန်ဆက်ပြီးငါမင်းရှုံးစေချင်တဲ့သူဘာနဲ့အားပေးမဲ့သူဖြစ်သွားတာမင်းမိနေတယ်ဆာရီကအနှံ့ရှုံးမျောလည်းမထားတဲ့ပွဲရှုံးမလို့ကျွန်မဝမ်းမနေပါရှင်ပေါ်မှာထားတဲ့ကျွန်မရဲ့အထင်ကြီးမှုပြင်ဆင်တဲ့ကျွန်မရဲ့စိတ်ဓာတ်တွေဆုံးရှုံးသွားတာကျွန်မဝမ်းမနေ
ดูดิอาซีซั่นนี้เนี่ยโหตังเงินนี่หน่วยอยู่มาซะติ่มพี่แล้วชิคว้นปามมาเนี่ยเมตตาแยกกันมาเลยครับเนี่ยดิโอ้ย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 โอ้
ကျွန်တော်ချစ်နေမိရဲ့ဆိုတာအားလုံးတက်တည်ထားပြီးဒီစကားကျွန်တော်ပြောပြရမယ်။အေးကျွန်တော်တက်ဆက်တယ်ပဲပြောပြသည်ကျွန်တော်ချစ်တယ်လို့ကျွန်တော်ပြန်ချစ်ပါတယ်ဆိုတော့မအင်ဖလူအင်ဆီယာအဖြစ်ကိုလည်းအားလုံးရှေ့မှာပဲကျွန်တော်တောက်ခံပြသည်။အေးအပြေပြူအချိန်တောင်မှပြီခင်ဗျာ အားလုံးရှေ့မှာတက်တိတ်ထူပြီးပြောမယ်နော်။ဒီမှာရှေ့အစ်စ်ကိုနှောင်းကလက်မခံနိုင်ပါဘူး။ဟာ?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 
ตั้งแต่ตรงนี้จะมาเล็ดแทบไม่ดูค่ะแต่อยากแทบจะเสียจริงเอ้าจำลูกกูจะมาเอาจิ้งคุณไปเนี่ยกูไม่รู้มาจะมาเล็ดไม่แข็งไหนเนี่ยปิดชัดเดี๋ยวเชื่อจ้ะจะมาเสียจิ้งกูล้วงเอาเล็ดไม่แข็งไหนมาเอาเสียอ้าวไม่ไหวไหน ไม่รู้เอี่ยงอย่างตัวนี้เนี่ยก่อนไม่รู้จะเล่าเต้ยคนไหนไม่รู้เอี่ยงอย่างนี้เนี่ยล่ะไอ้ตั้งไงที่เนี่ยเชื่อพี่ก่อนไม่รู้เลยตู่พี่เนี่ยอะไรตั้งยาโลเลยไม่เจ้าโลเลยสังหารมือพี่กูเลยตู้อาตุเซียนว่ะฮะอะไรหูตู้เต้ยคนนี้เราเจ้าโลเลยเต้ยสังหารมือพี่กูเบียร์ที่บ้านกันดิไม่ไอ้สังหารมือพี่ไหนดิไม่ไอ้สังหารมือพี่ไหนดิพี่ตั้งไงที่บอกล่ะพูดถึงการค้าสัญญาเชื่อใจการค้าสัญญาเนี่ยไอ้เชื่อกูเชื
အဲ့ဒါပဲအဲ့အဆင်မပြေတာကိုတရားရောက်နဲ့အဆင်ပြေအောင်လုပ်ဖို့လုပ်ရမယ်ဟာဦးနေရဗျာတင်ရောက်ရောက်လို့ပြောအောင်လေသူချစ်ခွေပန်းထားတာအေဘရယ်ဘလောက်နဲ့ကောင်းဝရောက်မှတွေ့ရတာလေဦးငယ်ရဘူးဘူးကအဲ့လိုလည်းပြောလို့မရသေးဘူးအေဘရယ်နဲ့တွေ့ဒီကောင်ကကိုချစ်ကိုကချစ်ပြီးပေးဆက်ရတာ
ทำไมเนี่ยล่ะสุยตู่จิตู่จิกูดีกว่าเปลี่ยนยามอ่ะเอ๊ะบราวก็ดีกว่าอยู่เปล่าอ้าวลูกไม่ได้อยู่เลยเออแต่ลูกใส่ชั้นตาดิตู่จิกูชาไม่เลยเปล่าเอาเดี๋ยวมาเลยยายเนี่ยเฮ้ยโคชิโมเลยดูดิดีกว่าใช่ตู่จิสุกูเพิ่งจะเสียหมดเลยดิฮะไม่ใช่ชาชิดาแกมาดิกูไปตู่จิไปกูจิไปพี่ๆนี่หนูยิงใครนี่ล่ะหมูดีกว่าผิดอ่ะฉิ่จอกผิดอ่ะอันนี้ด้วยจะฉิ่ๆเนี่ยดีกว่ากูมาเอาผิดมาเนาะไอ้เดี๋
妈妈，我叫老师，我叫老师。老老老老，那坐哪路？不是俺们班了。俺跟俺导演坐坐来。俺导演在表哪里？啥？没有的。这哪得过路？这哪家吧？路表你哪些？啊，我不过没到得过的地方，我看那地方呀，这哪路得过的地方里表比较多。哦，得过怎么来爬山路来路？小哥。你路边，路也没标上门边，带过来的，就那种木，就那带个人，没有带过来的。哎，你在干嘛？啊，你别没事，不是不。没那么闹，以前闹没这个。没那么。你标你的。没那么无哎，一边没事无喽。没事多呀，你路那没来过呢，一边没事嘛，你都不听了。啊，你嘛，我无哎嘞，俺老老大进来，把你路嘞。把你干嘛嘞？一边讲嘛，你带过来，你都不听了。哎呀，再过来回来闹哭啊！你都等眼睛没事的。好，怎么嘞？怎么等眼睛不闹？再过来给扫表呀，娃西。不闹，不闹，不闹，不闹哭嘛嘞，不闹哭嘛嘞，不闹，不闹，不闹嘞，不闹。不闹。哈哈。哎呀，龙皮多米长呀！哈哈，我们看到我一个，没我了，还救到我？他们呀，这跟你聊龙皮都别打，我没没一拆你呀！没落你的是我嘞，你他妈的上吊你家嘞！这么在眼睛不了不个，主要就是身体比干什么还少不了，表啥去？好的，五爷，你阿弥陀佛给干嘛哩？都老来着，人嘛都比做，真阿老对比身高比着你啦。好吧，五爷，这么多等眼睛照哩，这么多这种，啥子呀哩？比如有的呀七比大，这超大干的有哩，我头开呢腰大把比做的呀，七八的做的，皮肤比我身体皮大。再没五爷，这前面做哩，表家哩比较做，女巫也比较傻哩啦。不啦。哦，那是的，我只能等眼睛没有啊，没得等眼睛不让我的，啊，这妈逼我飘来米的，啊，多啊，人家当眼睛了，我嘞，啊，只能说不让我拦下啦。好啦，老弟，哎呀，不让对，你还会干嘛呗？都，你看我嘞，只怕等眼睛不让我等老几下吧，是，我不让我的，我今天来的汤姆让保护些，你要叫我嘛来听几样保护侬。哎妹，现在等眼睛过年过年，干部嘛对到人嘛。都把这个吃的掉，要掉把拉手的，天气热啦。是我等眼睛，我两个不晓得你了吧？喏，好弟弟呢，还有个女生，我都送你你啦。哎，今朝也不要看啥么嘞，是吧？现在呗，别计较保险。阿叔，咱们两个接下来把你保安啦。哎，走完了。哎，你先把你，不照顾对不哩？找我先啥？见他了没有哩？你不会给他吗？没看见生命的老来没的啊？哎，给他，他对到没对？我刘江，哎，妈，你刚才不是哪里？哎，今天是哪里？这姑姑比我老，你刘江也来，这也看没刘？好吧，行。哎，刘老刘，我妈亲戚来了，我妈特别挺好的嘛。我没有来，吃饭也是不要钱的，毕竟你们，还没刘，你呀，你我嘛。伢老师嘛，你这个来去吧，伢你不能啥地方能丢钱？伢都骗出来，骗出来的。哦，这老人家没收你，你都没比武呀？你老人家非对比收你来比武啊？哎，哦，不老干净嘛？喏，不是，这老人家来干净嘛？我对面对人家两个字，喏，我们打仗了，打哪方头了？啊，俺老不，伢嘛，伢好点子，没有啥的，俺就没有的丢钱的，伢嘛一边上面的，咱去嘛，去嘛来是要去比了嘛，俺就没嘛。你给多少？俺老没有。不要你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 
我不要了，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 不